ဘုရားသခင်ကျွန်မမေးတဲ့အခါမှာဒီ2022မှာကျွန်မတို့တက်တာထဲမှာယုံကြည်ခြင်းနဲ့ကျွန်မတို့အသက်ရှင်ရမယ်နေဖြစ်တယ်။နော်ကျွန်မတို့ရဲ့ကိုယ်ညံနဲ့ပဲကျွန်မတို့အသက်ရှင်လို့မရတော့ဟုတ်လားကျွန်မတို့အလုံးရှင်နေနဲ့အစဉ်ပြေတယ်ဆိုရုံနဲ့ကျွန်မတို့အသက်ရှင်လို့မရတော့နော်ဒီနှစ်မှာကျွန်မတို့ကဘယ်လိုမျိုးပုံစံနဲ့အသက်ရှင်ရမှာဆိုဗဒင်ညင်နဲ့အသက်ရှင်ရမှာဖြစ်တယ်Hallelujah. Amen. အကြောင်းမလို့ဒီနေ့မှာကျွန်မဗဒင်ညင်နဲ့ပတ်သက်တဲ့အရာကိုကျွန်မအနေငယ်ကျွန်မဝင်ကသွားချင်တာဖြစ်တယ်။ကျွန်မတို့လူတိုင်းလူတိုင်းကနော်ဖယားခင်နဲ့ကျွန်မတို့ PK နှစ်တွေမှာကျွန်မတွားခဲ့တဲ့အရာတွေရှိနိုင်တယ်။ယုံကြည်ခြင်းနဲ့ကျွန်မတို့အသက်ရှင်တဲ့အရာတွေနော်ကိုးစားခြင်းနဲ့အသက်ရှင်တဲ့အရာတွေဟုတ်လား။နားထောင်ခြင်းနဲ့အသက်ရှင်တဲ့အရာတွေရှိနိုင်တယ်။ဒီတစ်နှစ်မှာတော့ကျွန်မတို့ဗဒင်ညင်နဲ့တွားဖို့ဖယားလို့ရှိတာဖြစ်တယ်။Hallelujah. Amen. ဤနေ့ဗဒင်ညင်နဲ့ပတ်သက်ပြီးမှာเนาะចမ်းစာထဲမှာเนาะဖယားတခင်ကเนาะခေကာလာတစ်ခုနဲ့တစ်ခုမတူညီတဲ့ပုံစံနဲ့ဖယားတခင်ကဗဒင်ညင်ပြုတ်ခဲ့တဲ့လူတွေရှိတာဖြစ်တယ်။ဒီနေ့တကယ်ကျွန်တော်တို့ခြုံကြည့်မယ်ဆိုရင်ကဘာဦးကျန်းနေဗျာဒိတ်ကျန်းထိမှာဗဒင်ညင်ဖယားတခင်ပြုတ်ခဲ့တဲ့လူเนาะခုနှစ်ခုရှိတာဖြစ်ပါတယ်။เนาะကာလာမတူကြဘူးဖြစ်တယ်။ပထမဦးဆုံးတော့ဖယားတခင်ကဘသူနဲ့ဗဒင်ညင်ပြုတ်လဲဆိုအာသန်နဲ့ဗဒင်ညင်ပြုတ်တာဖြစ်တယ်။ပထမဦးဆုံးဘုရားတခင်အာဒံနဲ့ဗဒင်ညင်ပြုတ်တယ်။နောက်ဒုတိယကဘသူနဲ့ဗဒင်ညင်ပြုတ်လဲဆိုရင်နောအေးနဲ့ဗဒင်ညင်ပြုတ်တယ်။နောအေးပြီးသွားတဲ့အခါမှာဘသူနဲ့ဗဒင်ညင်ပြန်ပြုတ်လဲဆိုရင်နောအာဗြဟံ၊ဣဇက်၊ယာကုပ်နဲ့ဗဒင်ညင်ပြုတ်တယ်။အဲ့ဒါပြီးသွားတဲ့အခါမှာဘုရားတခင်ကယနေ့ကျွန်တော်ကဘာဦးချမ်းပြီးတဲ့ဆိုထွတ်မြောက်ရရလာမယ်။အဲ့ဒါထွတ်မြောက်ရမှာဘသူနဲ့ဘုရားတခင်ဗဒင်ညင်ပြုတ်လဲဆိုမောရှေနဲ့ဗဒင်ညင်ပြန်ပြုတ်တယ်။မောရှင်နဲ့ဗဒင်ညင်ပြုတ်ပြီးတဲ့အခါမှာနောက်ထပ်ဘုရားတခင်ကဘသူနဲ့ပြန်ပြုတ်လဲဆိုရင်ယနေ့ကျွန်မတို့ကျမ်းစာထဲမှာအများကြီးရှိပါတော့။အပြီးဆိုဒီထဲမှာမောရှင်ပြီးသွားတဲ့အခါမှာဘုရားတခင်ကဘသူနဲ့ပြန်ပြုတ်ဆိုယေရှုခရစ်တော်နဲ့ဗဒင်ညင်ပြန်ပြုတ်တယ်။အဲ့ဒီယေရှုခရစ်တော်နဲ့ဗဒင်ညင်ပြုတ်ပြီးသွားတဲ့အခါမှာတော့ယနေ့ထာဝရကာလဗဒင်ညင်ဖြစ်သွားပြီဖြစ်တယ်။အဲ့ဆိုတော့အဲ့မှာကျွန်တော်တို့ကြည့်မယ်ဆိုခုနှစ်ခုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ဗဒင်ညင်ဖရာရိခင်ကပြုတ်ခဲ့တဲ့အရာပေါ့နော်ခုနှစ်ခုထဲမှာဒီနေ့ဒီနေ့မှာကျွန်မတက်ရောက်အကြောင်းကိုကျွန်မအဓိကပြောသွားမှာဖြစ်ပါတယ်ဒီနေ့ဖရာရိခင်ကဘာကြောင့်မလို့ဗဒင်ညင်ပြုတ်တာလဲဗဒင်ညင်ဆိုတာဘာလဲနော်တချို့လူတွေသိနားမလဲဗဒင်ညင်ရဲ့နောက်ွယ်မှာဘာတွေရှိလဲဆိုတာကိုကျွန်မထပ်ပြီးမှပြောပြချင်တယ်ဗဒင်ညင်ရဲ့နောက်ွယ်မှာဖရာရိခင်ကအမြဲတမ်း promise ရဲ့ဂတိတော်ရှိနေတာဖြစ်တယ်ဖယားရခင်ကနော်ဖယားရခင်အာဗရန်နဲ့ဆက်တွေ့တဲ့အခါမှာနော်ပြောတယ်အေဒင်ဥယျာဉ်ကိုစောင့်ရှောက်ရမယ်ဟုတ်လားအေဒင်ဥယျာဉ်ဟာငါနှစ်အတွက်ဖန်ဆင်းထားပေးတာဖြစ်တယ်အဲ့ဒီနော်အေဒင်ဥယျာဉ်မှာရှိတဲ့အရာတွေကနင်ပိုင်တယ်နင်အုပ်ဆိုးရမယ်ဆိုဖယားရခင်ကဂတိပေးခဲ့ပြီးတော့တိုးပွားဖို့များပြားဖို့နဲ့လည်းဖယားရခင်ဂတိပေးခဲ့တယ်အဲ့ဒီ promise ပြီးသွားရင်နောက်တစ်ခုပါလဲဆိုဗဒင်ညင်ထဲမှာစီကံတတ်မှတ်ထားတဲ့အရာတစ်ခုတော့ရှိတာဖြစ်တယ်အဲ့ဒီအကဘာဆိုကောင်းကောင်းတိကျရင်အပင်ရဲ့အတီကိုမစားခိုင်းမှုဖြစ်တယ်ဟုတ်တယ်နော်အဲ့ဒါအားလုံးတိပြီးတော့ဖြစ်တယ်နော်ဒါပေမဲ့အာဒံကဘာတလုပ်လဲနော်အာဒံနဲ့ဧဝပြောမယ်ဆိုရင်လူရင်းတို့ရှင်းပြမယ်ဆိုတော့သွားစားမိလိုက်တယ်အဲ့ဒါစားမိတဲ့အခါမှာဗဒင်ညင်ကချိုးဖြစ်သွားတယ်ပြက်သွားတဲ့အခါမှာအေဒင်ဥယျာဉ်နေသူတို့ကမောင်းထုတ်ချင်းခံရတယ်ပြောဆိုအေဒင်ဥယျာဉ်ထွက်သွားတာဖြစ်တယ်ပြောမယ်ဆိုရင်ဂတိဒီဗဒင်ညင်ပြီးသွားရင်ဗဒင်ညင်ရဲ့နောက်မှာဘာတွေရှိလဲဆိုရင်ဖခင်ရဲ့ဂတိတော်ကောင်းကြီးပေးမယ်ဆိုတဲ့ဂတိတော်ရှိတယ်ပြီးတော့ဖခင်တတ်မှတ်ထားတဲ့စီကံဆိုတာရှိတယ်နောက်ထပ်ပါဆိုအဲ့ဒီစီကံကိုလိုက်နာထောင်တယ်စောက်လျှောက်တယ်ဆိုရင်တော့ဘာဖြစ်လဲအဲ့ဒီဂတိတော်ကဝင်စားခွင့်ရမယ်အဲ့ဒီဂတိတော်ကိုကျမတို့တရားထဲမှာကိုတိုင်ခံစားပိုင်ခွင့်ရှိတယ်ဟာလေလုယာအဲ့လောက်ထိသဘောပေါက်ပြီလားHallelujah. Amen. တော့ပေါ့ပြီလို့ယုံကြည်အမေဆိုတော့ကျမ်းစာထဲမှာဖခင်ကတယောက်နဲ့တယောက်မတူဘူးဆိုတာတွေ့ရတယ်။ဒီနေ့ကျမတို့နော်အေးကိုကျမတို့ကြည့်မယ်ဆိုရင်နော်အေးတက်တာထဲမှာလည်းဖခင်ကဂတိတော်ပေးခဲ့တယ်။နော်ဂတိတော်ပေးခဲ့တယ်။အဲ့ဒီအရာကိုကျမအခြေချုံကျမအခုပြောသွားမှာဖြစ်တယ်ပေါ့နော်။ပြီးတော့ဒီနေ့အဲ့ဒီဂတိတော်ဖခင်ကနော်ဒီဗဒင်ညင်ပြုတ်ပြီးသွားရင်ဗဒင်ညင်ပြုတ်ပြီးသွားရင်ဖခင်ကအမြဲတမ်းအဲ့ဒီသုံးခုကိုလူတွေနဲ့အမြဲတမ်းလုပ်တဲ့အရာဖြစ်တယ်။ပထမအဆုံး promise ဖြစ်တယ်ပြီးရင်ဒုတိယကတော့ပါဆိုရင်ဖျားတခင်ကတောင်းဆိုတဲ့အရာပေါ့နော်ပြောမယ်ဆိုရင်ယနေ့ခဏတော့ကစီကံနော်တတ်မှတ်ထားတဲ့ rules ဖြစ်တယ်ပြီးနောက်ဆုံးတစ်ခုကအဲ့ဒီစီကံတတ်မှတ်ထားတဲ့အရာကို light နားထောင်နေဆိုကောင်းကြည့်ရမယ်ဒါဆိုရင် light မနားထောင်ရင်တော့ဘာဖြစ်မလဲ light မနားထောင်ရင်တော့ဆုံးရှုံးရမှာဖြစ်တယ် hallelujah amen ဘယ်နည်းအောင်ဆုံးရှုံးချင်တဲ့လူဖြစ်ချင်လဲမဖြစ်ချင်ပါဘူးရောင်လို့လက်မထောင်နဲ့အာမင်ရောင်လို့လက်ထောင်ရင်တော့ဆုံးရှုံးရလိမ့်မယ်နော်အဲ့ဆိုတော့ယနေ့အဲ့ဒီຢာကကျမဒီမှာရှေ့ညီကိုမတော့ဗဒင်ညင်နဲ့ပတ်သက်ပြီးမှဒါကိုကျမပြောချင်ဗဒင်ညင်နဲ့နော်အင်္ဂလိပ်လိုဆိုရင်တော့ယနေ့ covenant ပေါ့နော် covenant နဲ့ contract နဲ့ကမတူဖြစ်တယ်နော်အားလုံးလည်းဒီຢာကိုကျမနည်းနည်းထပ်ပြောပြချင်တယ် covenant ကကြတော့ဘာလဲဆိုရင်ဗဒင်ညင်ဖြစ်တယ်
contrast ကကြတော့စာချုပ်ဖြစ်တယ်။ဒီနေ့ကျမတို့2022မှာကျမတို့ကယနေ့ covenant နဲ့အသက်ရှင်ရမယ် contract နဲ့အသက်ရှင်လို့မရအောင်။အာမင်။ဒီနေ့ကျမတို့လူတော်များများကတထင်းနဲ့ကိုယ်နဲ့ contract လုပ်ထားတာရှိနိုင်တယ်။ဥပမာတထင်းကကျမတို့မလေးရှားမှာနေတဲ့လူဆိုရင် visa တွေ passport တွေရှိတဲ့ကြောင့်မလို့တထင်းစီမှာအလုပ်လုပ်တဲ့အခါမှာဟုတ်လား contract နဲ့လုပ်တာမဟုတ်လား။ကျမတို့ဒီမှာ passport ကိုင်တဲ့လူတော့သိမယ် passport မကိုင်တဲ့လူတော့မသိဘူးပေါ့လေနော်တထင်းနဲ့ကိုနဲ့ပြောထားတယ်တထင်းကငါနှစ်ကိုအလုပ်သမားဖြစ်ခေါ်မယ်ငါအလုပ်ထဲမှာ3နှစ်လောက်ရမယ်ဆို contract နဲ့လောက်ရတာကိုကလည်းမဖြစ်လဲဆိုအဲ့ဒါလှုပ်ရှင်မလှုပ်ချင်းချင်းမလှုပ်ချင်းချင်းလက်ခနေနေဟုတ်လားပို့ OT ပို့ပဲဆင်းရဆင်းရပြောမယ်ဆိုရင်ပျော်ပျော်မပျော်ပျော် contract ကကြတော့လုံနေရတာဖြစ်တယ်3နှစ်မပြည့်မချင်းလောက်ရတာဖြစ်တယ်ဒီနေ့ကျမတို့2022မှာဖခင်တကယ်ကျမတို့ contract နဲ့အတိုင်းအသက်ရှင်စေခြင်းမူ covenant ထဲမှာအသက်ရှင်စေခြင်းတာဖြစ်တယ်။ hallelujah amen ဒီနေ့ covenant ကကြတော့ तू ကပါလေဆိုခဏတော့ကျမပြောပြ covenant ထဲမှာ promise ရှိတယ်ပြီးတော့ seeker rules ရှိတယ်ပြီးတော့ခုပါလေဆိုအဲ့ promise ကိုဒီနေ့ဝင်စားတဲ့ तू ကတော့ဖခင်တကယ် seal လုပ်ချင်ခံရတယ် seal လို့ပြောတဲ့အခါမှာကျမတို့နော်ဈေးရောက်တဲ့ seal ကိုပြောနေတာမဟုတ်ပါဘူး seal ဆိုတာကပါလေဖခင်ကကျမတို့နဲ့အတူ covenant ပဋိညင်ပြုတ်တဲ့အခါမှာကျမတို့ပါလေဆိုဖခင်ရဲ့ဒစိတ်ခတ်ချင်းခံရတဲ့အခါမှာကျမတို့ကဖခင်ရဲ့ကောင်းကြီးခံစားရတာဖြစ်တယ် hallelujah amen ဒီနေ့ကျမတို့ကဖခင်တကယ်နဲ့ကျမတို့ covenant ပဋိညင်ပြုတ်တယ်ဆိုရင်ဖခင်ရဲ့ကောင်းကြီးကကျမတို့ကောင်းကြီးဖြစ်တယ် covenant ထဲမှာတင်ဝင်တော့ရင်လေတင်ထိုင်တဲ့ခုံနဲ့ဖခင်ထိုင်တဲ့ခုံကတန်းတည်းအဲ့ဒါကိုတဘောပေါက်ဖို့လိုတယ် hallelujah အာမင်ဒါကြောင့်ကျမတို့အသက်တာထဲမှာယနေ့ကျမတို့ဗတိညင်နဲ့တွားဖို့ဖခင်လိုရှိတယ်အာမင်အခုတင်ထိုင်နေတဲ့နေရာမှာကျမတို့နော်အလုတ်ထဲမှာဖြစ်အခုကျမတို့ထိုင်နေတဲ့နေရာမှာတယောက်နဲ့တယောက်မတူအခုကျမအပေါ်မှာနေနေဒီမှာရှေ့လိုအောက်မှာထိုင်နေဟုတ်လားဒါပေမဲ့မိတ်ဆွေတင်ကဖျားတခင်နဲ့ဗတိညင်ပြုတ်တဲ့အခါမှာလေတင်ကလောကပုံစံတိုင်းကျမတို့ထိုင်နေရတော့မှာမဟုတ်တင်ကဖျားတခင်နဲ့တန်းတဲ့တရားဒီနေ့ခံစားပိုင်ခွင့်ရှိတယ်ဟာလေလုယာအာမင်ဘာကြောင့်လဲဆိုရင်ဗတိညင်ဆိုတာကဘာလဲဆိုရင်ယနေ့ပြောမယ်ဆိုရင်ဖျားတခင်နဲ့တင်ကပြောမယ်ဆိုရင်ဘယ်လိုမျိုးပဲဥပမာပြောမယ်ဆိုရင်ဘာနဲ့တူလဲဆိုရင်အိမ်ထောင်တယ်နဲ့တူတယ်နော်အိမ်ထောင်တယ်တွေကဘာလဲဆိုရင်အမျိုးသားနဲ့အမျိုးသမီးကအိမ်ထောင်ပြုတ်ပြီဆိုရင်ဥပမာဒီမှာနော်အိမ်ထောင်ပြုတ်ဆရာဆေးပဲလို့ရှိတယ်နော်ဥပမာပြောဆရာဆေးပဲကနော်သမင်းတော်စားမယ်ဆိုsorry နော်ဆီမမူးနိုင်ကသမင်းတော်စားမယ်ဆိုပါဆိုဆီမမူးနိုင်စားတယ်အောင်ဆီမမူးနိုင်ပြောမယ်ဆရာဆေးရှင်းပြလိုက်လို့ပြောရင်ဆရာဆေးအော်တိုရှင်းရတာဖြစ်တယ်ဘာကြောင့်လဲဘာကြောင့်လဲဘာကြောင့်လဲအာယူထားလို့နော်လင်းများတယ်မလို့ပြောမစို့ဗတိညင်းကားတာနဲ့တူတယ်ကျမရဲ့တာဝန်အားလုံးကျမရဲ့အရာရာအားလုံးကဖခင်တခင်တာဝန်ယူပေးမှာဖြစ်တယ်ဟာလေလုယာတင်လဲဗတိညင်းနဲ့တွားတယ်ဆိုရင်တင်တာဝန်ဖခင်တာဝန်ဖြစ်တယ်တင်လာခဖခင်တာဝန်ယူပေးမယ်အာမင်တင်ရဲ့လုပ်ငန်းမှာကောင်းကြီးရဖို့ဖခင်တာဝန်ယူပေးမယ်Hallelujah. Amen. ဒါကြောင့်ကျမ2 hour ကိုပြောပြချင်တယ်2 hour ရှိတယ်ပထမ hour ကတော့ relationship လို့ခေါ်တယ် hour ဖြစ်တယ် relationship hour ဖြစ်တယ်ဒုတိယကတော့ဘာလဲ responsibility ဆိုရဲ hour ဖြစ်တယ်အမှကျမခဏပြောပြီးပြီတယောက်ကလင်းများတော်ဆက်နေတယ်ဒီနေ့ပြောမစုံတာသမီးတွေဖြစ်နေတဲ့အကြောင်းမလို့ဘာဖြစ်လဲဆိုရင် relationship ပြီးသွားရင် responsibility ဆိုတာရှိတယ် Hallelujah. Amen. အဲ့ဒါဆိုတော့ဆီမမိုးနိုင်စားတဲ့ရာကိုဆရာဆရာအော်တိုရှင်းရမယ်That rules ဖြစ်တယ်။ဘာလို့ဆိုတော့ relationship ဖြစ်တဲ့ကြောင့် responsibility ရှိတယ်။အမကျမတို့ single တွေဆိုတော့နော်ဘယ်သူမှတာဝန်မယူဘူး။ hallelujah ။အမေဒါပေမဲ့ကျမတို့ single တွေကဖယားနဲ့တင်တင်နဲ့ဗတိညင်ပြုတ်တယ်ဆိုရင်တော့ hallelujah ။ဖယားခင်တာဝန်ယူပေးမှဖြစ်တယ်။ single တွေအမငယ်နဲ့ hallelujah ။အမေဖယားခင်နဲ့ဗတိညင်ပြုတ်လိုက်ပါ။ဖယားတာဝန်ယူပေးမှဖြစ်တယ်။အရင်ခွာရနေဒီဖွဲ့တယ် Facebook ဖွဲ့တယ်လည်းခွာရနေတော့ Hallelujah Amen အဲ့ဆိုတော့နားလဲလားအဲ့လိုထိနားလဲတယ်နော် Okay ဒါဆိုရင်တော်တော်လေးရနေပြီ Amen ဆက်သွားလို့ရပြီ Amen အဲ့ဆိုတော့ဒီနေရာမှာသိစေချင်တာကျမတို့ကဖခင်နဲ့ဗတိညင်ပြုတ်ထားတဲ့အခါမှာဒီနေ့ကျမတို့ကဖခင်တကယ်တဲ့ဒန်းထဲဖြစ်သွားတယ်မိသားစုဝင်ဖြစ်သွားတဲ့အခါမှာဒီနေ့ကျမတို့ရဲ့အရာရာအားလုံးဖခင်အသာဝင်ယူပေးတာဖြစ်တယ်ဥမာဒီမှာကြာဒီ Sunday School ကလေးတွေချီချီလိုက်စနေစုကလေးတွေအားလုံးတို့လိုအပ်တဲ့အဝတ်အစားစားတော့တဲ့အားလုံးကတို့ဖေမေတာဝန်ယူပေးတာဟုတ်လားစနေစုဆရာမတွေတာဝန်ယူပေးတာမဟုတ်
ဟုတ်လားခဏလေးပဲကြည့်ရင်ကြည့်ပေးလိုက်မယ်မိဘတွေအားလုံးတာဝန်ယူပေးတယ်ထိုနည်း၎င်းပဲယနေ့သင်2022မှာယနေ့မိတ်ဆွေဖျားရခင်နဲ့ဗရင်ရပြုတ်ထားတယ်ဆိုကုံစင်းတော့စက်တာကြောက်စရာမလိုဘူးဖျားတာဝန်ယူပေးမယ်ฮาเลลูยาอาเมนยินดีตะทีละคามาโตไปมามาจ้องเนี่ยพยาตาวนอยู่ไปเลยมั้ยอาเมนยินดีตะชู่เนี่ยပြောတယ်ဟာကုံစိန်လုံးတွေတက်လာပြီငွေကြီးကြီးတွေအရန်ခရှာရခတ်လာပြီအလုတ်ကအရန်ခတ်လာပြီမိတ်ဆွေဘာမှမကြောက်နဲ့ယင်းတင်ဖျားနဲ့ဗတိညင်ပြုတ်ထားတယ်ဆိုရင်ဖျားတကယ်အားလုံးတာဝန်ယူပေးမှာဖြစ်တယ်တင်းရဲ့မိခလာအိမ်ခလာရေခလာฮาเลลูยาတင်းရဲ့အဝတ်စားဖို့လာฮาเลลูยาတင်းရဲ့ဖုန်းပေးဖို့လာฮาเลลูยาအာမင်အယယဖျားခင်တာဝန်ယူပေးမှာဖြစ်တယ်ပါကြောင့်ဆို relationship being responsibility ရှိတာဖြစ်တယ် hallelujah အာမင်ကျမတို့ ਨੇ တော့ကျမတို့ဗတိညင်ပြုတ်ထားတဲ့လူကတာမန်လူမဟုတ်ဘူးအဲ့ဒါကိုတီးဖို့လိုအပ်တယ်အာမင်ဒီနေ့ကျမတို့တာမန်ကျမတို့ဗတိညင်ပြုတ်ထားတဲ့လူကသင်ကတာမန်လူနဲ့တပြုတ်ထားတယ်ဆိုရင်တော့ short ရှိတယ်ဟုတ်လားဒါပေမဲ့ကျမတို့ဗတိညင်ပြုတ်ထားတဲ့လူကအကြီးမြတ်ဆုံးဖျားခင်ဖြစ်တယ်အယယကိုတက်ဆွမ်းနိုင်တဲ့ဖျားခင်ဖြစ်တယ်Hallelujah. ယနေ့မိတ်ဆွေသင်ဘသူလဲဆိုသင်ကောင်းအောင်သိဖို့လိုအပ်တယ်။စာတန်ကကျမတို့ကြောက်နေတာဖြစ်တယ်။ယန်သူကကျမတို့ကိုကြောက်နေတာဖြစ်တယ်။မိတ်ဆွေသင်ကအဲ့လောက်ထိတကောပါတဲ့သူဖြစ်တယ်။ Hallelujah. Amen. ယနေ့ကျမတို့ဘသူတော်ဆက်တယ်သိရမယ်။ရှင်ဘရင်ရဲ့တာသမီတွေတခြားတာမယ်လို့ကတော့ထိလို့မရအောင်။ဘာကြောင့်လဲဆိုတော့ရှင်ဘရင်ရဲ့တာသမီဖြစ်နေလို့ဒီနေ့သင်နဲ့ကျမတို့ကလည်းရှင်ဘရင်ရဲ့တာသမီတွေရော့ရော့မလုံးနဲ့ Hallelujah.ฮาเลลูยาเบี้ยလို့ပြောငါ့ကိုရေရုံမလုံးနဲ့ฮาเลลูยาအမေမိတ်ဆွေတင်ရအန်ဒီရှိရတူဖြစ်တယ်ကို့ပြောငါအန်ဒီရှိရတူဖြစ်တယ်ฮาเลลูยาအမေတင်ရ VVIP ဖြစ်တယ်ฮาเลลูยาအမေယနေ့ကျမတို့ကအဲ့ဒါကိုတဘောပါဖို့လိုအပ်တာဖြစ်တယ်အမေဒါကြောင့်မိတ်ဆွေယနေ့ဗတိညင်ပြုတ်တဲ့အခါမှာယနေ့ဗတိညင်ရဲ့နောက်ကွယ်မှာ promise တွေကတိတော်ရှိတယ်ပြီးရင်နောက်မှာ rules တမထားတဲ့စီကန်းဆိုတာရှိတယ်အဲ့ဒါပြီးသွားပါလေဆိုရင် seal တစိမ့်ခနိုင်တယ်ယနေ့တင်ဟာယနေ့ဘယ်လိုပုံစံနဲ့မှတင်ဟာဖျက်လို့မရတော့ဘာကြောင့်ဆိုရင်ယနေ့တင်ဟာဖျားနဲ့ဗတိညင်ပြုထားလို့ဖြစ်တယ်တင် contract နဲ့ဆိုရင်တော့ဒီခဏလေးနဲ့ပြတ်သွားလိမ့်မယ်ဟုတ်လားဒါပေမဲ့တင်ဟာ covenant နဲ့တွားတယ်ဆိုရင်တော့ဖျားရခင်ကယနေ့တင်ဟာသူ့ဖျားသူ့ရဲ့သားသမီးပဲတင်ဟာဖျားနဲ့တန်းထဲဖြစ်တယ်ထိုင်ကုန်တော်မအပေါ်နဲ့အောင်မဟုတ်တဒန်းတဲ့ hallelujah amen ကို့ပြောငါဖျားနဲ့တဒန်းတဲ့ဖြစ်တယ်ဟာတချို့အဲ့လိုမျိုးပြောတဲ့အချိန်မှာဟာဆရာမရောနော်အလောက်ထိတော်မဟုတ်ကောဟုတ်ရဲ့လားမိတ်ဆွေမိဘတွေကလေကို့သားသမီးပြီးအောက်မှာထိုင်ငါပေါ်မှာထိုင်မယ်တို့ဆီအောက်မှာထိုင်ပပမပေါ်မှာထိုင်ရှိလားမရှိဘူးအမလေးကို့ကလေးဆိုကို့ပေါင်ပေါ်တော်ခေါ်တင်လိုက်သေးလားဟုတ်လားအဲ့လိုပဲဖျားတစ်ခါယနေ့သူ့သားသမီးတွေကိုသူ့ပေါင်ပေါ်ခေါ်တင်တာHallelujah Amen အဲ့လိုမြင်ပါဖခင်ကို Amen ဖခင်ရဲ့ဒုတ်တစ်ချောင်းနဲ့ကျမတို့ကိုစောင့်နေတဲ့ဖခင်မဟုတ်တင်ဖခင်နဲ့ဗတိညင်ပြုတယ်တင်ဟာဖခင်နဲ့တော်ဆက်ပြီဆိုရင်တင်ဟာဖခင်ရဲ့တဲ့တန်းနဲ့တင်ဟာအသက်ရှင်ခွင့်ရမှာဖြစ်တယ်ကောင်းကြီးအတူခံစားပန်ခွင့်ရတယ်အတူသမင်းဝိုင်းစားလို့ရတယ် Hallelujah Amen အဲ့ဒါကိုတဘောပေါဖို့လိုအပ်တယ်2022မှာကျမတို့ဗတိညင်နဲ့တော်ဖို့ဖခင်လိုရှိတယ် Hallelujah Amen Okay ကျမတို့ခုမှစမှာဖြစ်တယ် Amenโอเคจมารจ้างซาดูก็ฝากยามเอโอเคปฐมอุซงจมาดีเนาะบดิญญ์พยาปุกระเนาะกาละอฉิงเนาะอไลคุณคุเนาะปุตวาดะลูริแท้มาจมายีนี่ดีนี่มาน้อเอเจ้าโจมาอดิกาเปาะปะตวาฉินน่ะဖြစ်ပါတယ်โอเคน้อเอคันจี6โจมารจี้ยาวน้อเอคันจี6อังเหติกะนี่จมาโร7ที่จมาโรตรุก็ผัดมาဖြစ်ပါတယ်โอเคကျမတို့ကပောက်ချံအခန်းကြီး6အငယ်1ကနေ8ကျမတို့တွေ့တယ်ဆိုရင်အတူတူကဖတ်ရအောင်မြေကြီးမျက်နှာပေါ်မှာလူတို့ဒီများပြ၍တာသမီများလဲရကြတော့အခါဖယားတခင်ဤတာတို့ဒီလူသမီးတို့လှကြောင်းကိုမြင်၍ကိုယ်စိတ်ရှိသည့်အတိုင်းစုံဘက်ကြ၏ထာဝရဖျားကလည်းငါဝိညာဉ်ဒီလူတို့တွင်အစင်အကြောင်းမူကားလူတို့ဒီအသားဖြစ်၏သူ၏အသက်တန်းဒီလဲတနည်းမိန်တော်မူ၏ထိုကာလ၌မြေကြီးပေါ်မှာက
ကိုကြီးမာတော့လူအချို့တို့ရှိကြ၏ထို့နောက်၌လည်းဖျားရခင်ဤတားတို့သည်လူသမီးတို့နှင့်ဆက်ဆံ၍ရတော့တားတို့သည်အာချီတော်တူရှေးကာလမှစ၍ကြော်စောတော်တူဖြစ်ကြ၏မြေကြီးပေါ်မှာလူအပြစ်ကြီး၍တူဤစိတ်နှလုံးအကြံစီရှိသည်များတို့သည်အစင်မပြတ်စိုးညစ်ခြင်းတတ်တတ်ရှိကြောင်းကိုဖျားရခင်သိတော်မူလေမြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသည်ကိုနောင်တရ၍သာဝရဖျားကလည်းငါဖန်ဆင်းတော်တူမဆောက်၍သားများသွားတတ်သောတိရိစ္ဆာန်များမိုးကောင်းကင်ငယ်များတို့ကို၎င်းမြေကြီးမျက်နာမှငါတုတ်တင်ဖယ်ရှင်းမည်သူတို့ကိုဖန်ဆင်းတော်ကြောင့်ငါနောင်တရသည်ဟုမိန့်တော်မူ၏နောအေးမူကားသာဝရဖျားစိတ်တော်နှင့်တွေ့တော်သူဖြစ်သည်ဟာလေလုယာအာမင်ဒီမှာဖျားတခင်ကယနေ့နောအေးနဲ့ဗတိညင်ပြုတယ်ဆိုတော့တွေ့ရတာဖြစ်တယ်ဒီနေရာမှာเนาะဖယားတခင်ကဘာကြောင့်မလို့လူတွေနဲ့ဗတိညင်ပြုတ်တာလဲဒါစိတ်ဝင်စားစရာကောင်းတယ်ဟုတ်လားဒီနေ့စိတ်ဝင်စားစရာကောင်းတဲ့အရာဖြစ်တယ်ဖယားတခင်က generation တစ်ခုတစ်ခုမတူတဲ့လူတွေထဲမှာဖယားတခင်ကရွေးပြီးမှဒီနေ့ဗတိညင်ပြုတ်တယ်ဆိုတာတွေ့ရတယ်ဗတိညင်ပြုတ်တယ်ဆိုတာကဖယားဘက်ကနေလူတွေကိုဗတိညင်ပြုတ်တာဖြစ်တယ်ဖယားတခင်အဲ့ဒီဗတိညင်ပြုတ်မဲ့သူကိုရွေးတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာ no a ကိုတွေ့တယ်ဒီချမ်းစာရဲ့အရှိမှာကျွန်တော်တွေ့ရမှာပါခဏတော့ပြောတယ်လူမိန်ကလေးတွေလူယောက်ျားတွေအရန်လာတဲ့အခါမှာနော်လူတွေကတဲ့စိတ်အထင်တိုင်းဘာဖြစ်လဲဖောက်ပြန်ကြတယ်တဲ့အဲ့တော့ကျွန်တော်တို့စိတ်ကိုအလိုမလိုက်မိဖို့ဂရုစိုက်ဖို့လိုတယ်ဟာလေလုယာအာမင်ဒီလူတော်များပျက်စီးတာစိတ်အလိုလိုက်တာများလို့ဖြစ်တယ်ဒီနေရာမှာလည်းချမ်းစာပုံမှာလည်းပြောပြတာတဲ့စိတ်အလိုကိုလိုက်ပြီးမှသူတို့ကကြိုက်တယ်လို့လုပ်တဲ့အခါမှာဖယားတခင်ရှေ့မှာညဉ့်ညံ့တဲ့အရာဖြစ်နေတယ်။ဖယားတခင်ရှေ့မှာဆက်ဆုပ်ယုံရှာဖွယ်ဖယားမကြိုက်တဲ့အရာဖြစ်နေတယ်။ဖယားမကြိုက်တဲ့ဒူးဆိုင်တွေကိုလုံနေတယ်ဆိုတာမြင်တယ်။အခါမှာဖယားတခင်ကပြောတယ်ဒီလူတွေကတော့အစင်မပြေဘူး။ဒီလိုညဉ့်ညံ့တဲ့လူတွေဒီလိုနော်အကျင့်ရှိတဲ့လူတွေဒီလိုမကောင်းတဲ့လူကိုဖယားတခင်ကရေးတဲ့ပြောမိတ်ဆိုရင်ကောင်းကြီးပေးလို့မရအောင်။ဒါကြောင့်ဖယားတခင်ကဘာလုပ်လဲဆိုဒီလူတွေကိုရှင်းလိုက်ဖို့ဆုံးဖြတ်တယ်။အခါမှာလူတယောက်ကိုတွေ့တယ်။အဲ့ဒီလူကဘာလုပ်လဲဆိုရင် no a ဖြစ်တယ်။နော်ရတော့ကျန်းစာမှာမတ်တန်းတင်ထားတယ်နော်ထာဝရဖျားကိုတဲ့ဒီမှာကျန်းစာမှာနော်ရဲ့အထုပ်ပတိဟူမူကားတဲ့နော်ရဒီဖြောင်းမတော်သူဖြစ်တယ်တဲ့နော်ရကဘာဖြစ်လဲဆိုရင်ဖြောင်းမတော်သူဖြစ်တယ်ကျန်းစာမှာကျွန်တော်ကြည့်အောင်နော်ရဒီတဲ့ဖြောင်းမတော်သူတဲ့မိမိအမျိုးလိုက်စုံလင်တော်သူဖြစ်တယ်တဲ့ဖျားခင်နဲ့တူတွာလာတယ်တဲ့ဒီနေရာမှာနော်ရရဲ့အသက်တာမှာသူဘလို့နေဆိုနံပါတ်၁ကဖြောင်းမတဲ့သူဖြစ်တယ်ပြောမယ်ဆိုသူတော်ကောင်းဖြစ်တယ်ဟုတ်လားဟုတ်တယ်အမားမလုပ်ဘူးဖះမကြိုက်တာသူမလုပ်ဘူးပြောမယ်ဆိုဖះကိုကြောက်ရွံ့နေအဲ့လိုလူမျိုးဖြစ်တယ်မိတ်ဆွေဒီနေ့လူတယောက်ကအေးအန်းကြီးတယ်ဆိုတော့ကျွန်မပြပြချင်တယ်ယင်းနေ့မိတ်ဆွေတင်ပတ်ဝင်းချင်းမှာတင်းအလုပ်တွေထဲမှာယင်းနေ့မကောင်းတဲ့လူတွေရှိမှာပါမကောင်းတဲ့ယောက်ကိုလှုပ်တဲ့သူရှိကောင်းရှိနိုင်တယ်တင်မြင်ကောင်းမြင်လိုက်မယ်ဒါပေမဲ့ကျွန်မတို့အဲ့လူတွေရောရောင်ပြီးမှပါတော်ဖို့တတိထားဖို့လိုအပ်တယ်ဖះတစ်ခါဖြစ်စီတော့မယ်လို့ကြည့်တဲ့အခါမှာတယောက်ကရန်ကောင်းတဲ့အဲ့လူနဲ့ဖယားဗတိညင်ပြုဖို့အဆုံးဖြတ်တာဖြစ်တယ်။ဒါကြောင့်မိတ်ဆွေတဲအလုတ်ထဲမှာအလုတ်တမားအယောက်20ပဲရှိရှိအလုတ်တမား9ယောက်ပဲရှိရှိအဲ့ထဲမှာယနေ့တင်ဟာဖြောင်းမတော်သူဖြစ်ဖို့ဘုရားလိုရှိတယ်။ဟာလေလုယာအာမင်ဒီမှာဆက်ရေးထားရတဲ့အမျိုးထဲလိုက်တဲ့မိမိအမျိုးလိုက်တဲ့စုံလင်တော်သူဖြစ်တယ်တဲ့။ယနေ့နောအေးရဲ့တတကတာမန်လူမဟုတ်အမျိုးတွေထဲမှာတော့မှအရန်ကောင်းတဲ့သူဖြစ်တယ်။ဝါမေးစေးယနေ့တဲ့အတိုင်းဝိုင်းတဲ့အမျိုးတွေထဲမှာသင်ဟာတကယ်ထူးခြားနေဖို့လိုအပ်တယ်ဟာလေလုယာဒီမှာ तू ကရေးထားတဲ့နောက်ထပ် तू ပါတွေ့ရလေဆိုနောအေးဒီတဲ့ဖြောက်မယ်မိမိရဲ့မျိုးနိုင်စုံလင်ဤတဲ့ဖယားတခင်နဲ့ तू တွားလာဤတဲ့အဲ့ဒီခေအဲ့ဒီကာလမှာလဲနောရဲ့ဖယားတခင်ကိုမြင်ရတာမဟုတ်ဘူးဒါပေမဲ့သူ့အထဲမှာဖယားရှိတယ်ဆိုရဲအတိဖယားမကြိုက်ဘူးဆိုရဲအတိရှိပြီးမှ तू ကဖယားကိုကြောက်ချင်တဲ့တက်ရှင်တာဖြစ်တယ်အာမင်။ဒီနေ့ဒီမှာရှိရညီကောင်တချို့တွေပြောလေဟာဖယားတခင်ငါမမပြေရတာဖယားတခင်ရှိရောရှိရလားဆိုပြီးကျမတို့ကြိုက်တာလုပ်တဲ့သူတွေရှိနိုင်တယ်။မိတ်ဆွေအားပေးပါစေ။ဒီနေ့ဖယားတခင်ကတင့်ကိုအမြဲတမ်းမြင်နေတဲ့ဖယားတခင်ဖြစ်တယ်။ဖယားတခင်ရဲ့မျက်စိတော်ကနေရာတိုင်းမှာရှိတာဖြစ်တယ်။ဒါကြောင့်ကျမတို့ကဒီနေ့ဒီ noy ကဲတို့ကျမတို့ဖြောင်းမတော်တူဟာလားအမျိုးတိုင်းမှာစုံလင်တော်တူဒီနေ့ဖယားတခင်နဲ့တွာလာဖွင့်တဲ့ဖယားလိုရှိတာဖြစ်တယ်။ငါတယောက်သေးပါပဲငါကြိုက်တာငါလုပ်မယ်မစင်စားနဲ့။အမေဖယားတခင်ကတင့်ကိုကြည်နေတာဖြစ်တယ်။ကိုပြောင်ဖယားတခင်ငါ့ကိုကြည်နေတယ်။ဟာလေလုယာအမေမိတ်ဆွေဖယားတခင်တင့်ကိုစိတ်ဝင်စားတဲ့ဖယားတခင်ဖြစ်တယ်။အမေအချိန်တိုင်းမှာတင့်ကိုစောင့်ကြည့်တယ်ဖယားတခင်ဖြစ်တယ်။ဖယားတခင်ကယနေ့တင့်နားမှာရှိနေတဲ့ဖယားတခင်ဖြစ်တယ်။နောယာက
ခက်နော်ဟိခက်ကာလမှာဆိုရင်လူတိုင်းကပျက်စီးနေတာလူတိုင်းကဆိုးရုံနေတဲ့ကာလမှာနော်ဟိတယောက်ကပဲဖျောက်မတ်တဲ့သူဖြစ်နေတယ်နော်ဟိတယောက်ကပဲဖျောက်ကိုချောင်းနေတဲ့သူဖြစ်နေတာဖြစ်တယ်မိတ်ဆွေဒီကနေ့လေကျွန်မတက်တာအဲထဲမှာဒီနေ့တင်ရှိတဲ့အလုပ်ထဲမှာတင်ပဲနေပဲမှာပဲရှိရှိအဲ့ဒီမှာတင်ဖျောက်ကိုချောင်းရင်ချင်းနဲ့အသက်ရှင်ဖို့လိုအပ်တာဖြစ်တယ်အဲ့ဒီလူကဘာဖြစ်လဲဆိုရင်ဒီနေ노 A ဖြစ်တယ်노 A ကတာမန်လူမဟုတ်ဘူးဒီနေ노 A ကဖျားခင်တဲ့သူတွားလာတဲ့သူဖြစ်တယ်ဟာလေလုယာအာမင်ဒီနေရာမှာ노 A ရဲ့တတတဲမှာဒီနေဖျားခင်နဲ့တွားလာပြီးမှသူဘာဖြစ်သွားလဲဆိုရင်တရက်မှာဖျားခင်ကလူတွေအားလုံးကိုဒီနေပြောမယ်ဆိုရင်ဖျားမကြိုက်တာလုပ်တဲ့အတွက်ကြောင့်မလို့ဖျားခင်ရှင်းဖို့ရန်အတွက်ဖျားခင်ဆုံးဖြတ်ချက်ချနော်ကျမတို့အခန်းကြီးကျမတို့ရှစ်ကိုပြန်တွားရအောင်ကျမတို့အတူကစမ်းစာပါတယ်ဆိုကျွန်တော်စမ်းစာဖတ်စီခြင်းနဲ့ခေါ့ကြအခန်းကြီးရှစ်အငယ်ကျမဟိုဟာကိုဖတ်စီခြင်းနဲ့73ကိုကျမဖတ်စီခြင်းတာဖြစ်တယ် Okay အရင်ဆုံးတစ်ကနေစဖတ်လိုက်ရအောင်နော်အဆင်ပြေတယ်ဆိုရင်တစ်ကနေဖတ်ကြည့်အောင်ကဘာဦးချအခန်းကြီးရှစ်အငယ်တစ်ကနေကျမတို့သူကဖတ်ရအောင်ဒီနေ့ကျမတို့အရင်ဆုံးဖတ်မယ်ဖယားတခင်ဒီနောအေးမှစ၍အသက်ရှင်သည်များတတဝါနောအေးနဲ့အတူတင်းပေါ်ထဲ၌ရှိတော်တိရစ္ဆာန်အပေါင်းတို့ကိုအောင်းမေ၍မြေကြီးပေါ်မှလေလာစေတဖြစ်ရည်ငြိမ်လေ၏ Okay ရောက်ပြီဖြစ်တယ်ကျမ်းစာအခုအခန်းကြီးရှစ်ပြီးအခန်းကြီးခွန်ရဲ့အဆုံးပိုင်းလေးကိုကျမတစ်ချက်ဖတ်စေချင်တယ်ကဘာဦးချအခန်းကြီးခွန်အငယ်24ကိုလည်းကျမတစ်ချက်ဖတ်စေချင်တာဖြစ်တယ်ရည်ဒီလေမြေကြီးပေါ်မှာရက်ပေါင်း150ပတ်လုံးအားကြီးစွာတဲလေ။ Okay ကျမသာကြော်ဖတ်လိုက်တာဖြစ်တယ်ဗောနော်။အားလုံးလည်းသိပြီးသားဖြစ်မှာပထမဦးဆုံးဖယားတခင်ကယင်းနဲ့ဘသူနဲ့ဗတိညင်ပြုတ်ဖို့လုပ်လဲဆိုရင် no in နဲ့ဗတိညင်ပြုတ်တာဖြစ်တယ်။ဘာကြောင့်မဖယားတခင်က no in နဲ့ဗတိညင်ပြုတ်ဖို့လုပ်လဲဆို no in ဟာဖယားတခင်ရဲ့ရွေးချယ်ခြင်းခံရတဲ့သူဖြစ်နေတယ်။ပြီးတော့သူဟာဖယားရဲ့စကားကိုနားထောင်တယ်ဖယားကိုကြောက်ရွံ့ခြင်းနဲ့အသက်ရှင်တဲ့အခါမှာယင်းနေ့ဖယားတခင်ကယင်းနေ့သူ့ကိုတာမန်မဟုတ်ယင်းနေ့သူ့ကိုယင်းနေ့တလောကလုံးကိုဖျက်ဆီးတဲ့အခါမှာနောအေးမိသားစုတစုကိုပဲကယ်တင်ဖို့ရတဲ့ဖျားဆုံးဖြတ်ချက်ချတာဖြစ်တယ်အဲ့ခါမှာဖယားတခင်ကယင်းနေ့အားလုံးကိုပြောမယ်ဆိုရင်ပြောမယ်ဆိုရင်ယေကြီးခြင်းနဲ့ဖယားတခင်လူတွေအားလုံးကိုတပ်ပလိုက်တယ်နောအားလုံးကပြောမယ်ဆိုရင်အမပါသွားတယ်ဗောနောပြောမယ်ဆိုရင်နောအေးကအခုကာလမှာဘေးမှာသူကတင့်နေလဲဆိုတင်မောထဲမှာသူကကြံနေတာဖြစ်တယ်။ပြောမယ်ဆိုရင် no way ကလည်း lock down မိနေတယ်။ no ကျမတို့လည်းမတူလား။တူတယ်နော်ကျမတို့ကပြီးခဲ့တဲ့နှစ်က lock down ရှိတာ။ဟုတ်လား။အခုတော့ lock down ပြီးနေပြီနော်။အဲ့ဒါ no way ခေတ်ကာလမှာလည်း no way ကဘာဖြစ်နေလဲဆိုရင်ဒီနေ့ဖယားတခင်ကလူတွေအားလုံးကိုဖျက်ဆီးတဲ့အခါမှာ no way မိသားစုကတင်မောထဲမှာ lock down မိနေတယ်။ဒီနေ့ဒီမှာရှိရညကိုမောင်မားပြပြစေကျမတို့အသက်တာထဲမှာလဲယင်းနေ့ဖယားတခင်ကယင်းနေ့လော့ခ်ဒေါင်းလုပ်လိုက်တယ်ဆိုတာကမိတ်ဆွေမကောင်းတဲ့လူတွေတချို့ကတော့ကောင်းတဲ့လူလည်းရှိရှိပါဘောလေနော်ဟုတ်လားအဲ့လိုမျိုးပြောရလဲဖဲတဲ့ငါဖြစ်ဘူးလားအဲ့ဆိုတော့ပြောပြချင်တယ်ဒီနေရာမှာနိုအီမိတားဆိုတစုကပဲကြံ့နေတယ်ဆိုတာတွေ့ရတယ်ကျနေလို့အားလုံးကရေကြီးထဲမှာစုံပါသွားတယ်။ဒီနေ့လော့ခ်ဒေါင်းကာလကိုလည်းကျမတို့ကြည့်မယ်ဆိုလူတော်များများကအဲ့ဒီနေရာမှာပါသွားကြတယ်။ဒီနေ့အချို့ကလည်းဖျားအလိုတော်ကြောင့်နော်ဖျားချီဆောင်သွားတာပါဖျားတခင်ခေါ်သွားပါအချို့ကကြတော့လည်းစီကဲမရှိဘူးဖျားစကားနားမထောင်လို့ဖြစ်ပါတယ်။ဒီနေ့အချို့ကကြတော့လည်းဖျားဆုံးမတာဖြစ်တယ်။ဟာလေလုယာအာမင်အဲ့ဆိုတော့ဒီနေရာမှာကျမဘာပြောပြချင်လဲဆိုရင်ဒီနေ့အဲ့ဒီခေကာလာပြီးသွားတဲ့အခါမှာအင်းဒီရေကြီးတယ်ရေကရမိုးရွာတာရပောင်40ပြီးတော့မိုးရွာပြီးတဲ့အခါမှာအဲ့ဒီမိုးရွာပြီးမှတဲနေတဲ့အချိန်ကတော့စုစုပေါင်းရ150ရေလို့ကျန်းစာမှာတတ်မှတ်ချင်းခံရတာဖြစ်တယ်။ဒီနေရာမှာကျွန်မပြောပြချင်တယ်လော့ခ်ဒေါင်းဖြစ်နေတဲ့အခါမှာလူတွေက grow မဖြစ်နိုင်ဘူးဖြစ်တယ်။ဒါကြောင့်ဖျားရခင်ကအခုအချိန်မှာကျွန်မတို့ပြန်လည်ပြီးမှနော်ပြောမယ်ဆိုရင်လော့ခ်ဒေါင်းပြီးသွားတယ်ဗောလေနော်။တော်လာလို့ရတဲ့ကာလဖျားတခင်ရောက်စီတာဖြစ်တယ်ဒီညမှာပထမဦးဆုံးနောအေးနဲ့မိသားစုဖျားတခင်ကဘာလုပ်လဲဆိုရင်ဗတိညင်ပြုတ်လဲဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့ဒီနေရာမှာပထမဦးဆုံးဒီညမှာဘာတွေ့ရလဲဆိုတော့ပြဿနာကဘာလဲမိုးကတော့တဲနေပြီဒါပေမဲ့ဘာဆက်လုပ်ရမလဲမသိဘူးဒီညမှာဖျားတခင်ကကျွန်တော်တို့ပြောချင်တဲ့စကားရှိတယ်အဲ့ဒီညကဘာလဲဒီနေ့ကျွန်တော်တို့အတွက်ပြဿနာဖြစ်ပေမဲ့ဖျားအတွက်ကပြဿနာမဟုတ်ဘူးအာမင်နောအေးမိသားစုကနောအေးကတင်မောထဲမှာနေပြီးသူစဉ်းစားမှာပေါ့အဲ့ဒီခက်က wifi လည်းရှိတာမဟုတ်အဲ့ဒီကအင်တာနက်လည်းရှိတာမဟုတ်အခုလိုခက်မမီဘူးလေဟုတ်တယ်မလားအခုကကျမတို့ lockdown ဖြစ်နေအောင်မှာ zoom နဲ့ကျမတို့လုပ်နေကြတာဟုတ်လားကျမတို့ service ဆို online နဲ့လုပ်နေအဲ့ဒီခက်ကနောအေးကဘာလို့မှလည်းဖုန်းဆက်လို့မရအောင်နော်ဘာလို့မှလည်းဖုန်းပြောလို့မရအောင်ပြောမယ့်ဆိုရင်တင်မောထဲမှာ lock မိနေတာ
ိုက်ခါမှာဖယားတခင်ကယင်းနဲ့သူ့ထဲမှာတော့သူ့ရဲ့ပြဿနာဖြစ်တယ်ပေါ့နော်။ဒါမဲ့ဖယားကသူ့အတွက်လေပြင်ဆင်ပေးရဆိုတော့တွေးရတာဖြစ်တယ်။ဒီနေ့မှဘာပြောထားလဲဆိုတော့အဲ့ဒီမိုးတဲတဲ့အခါမှာရေကရမ်းမြင့်နေတယ်။အဲ့ဒီခါမှာဘာတွေးရလဲဆိုရင်ဖယားတခင်ကလေအဲ့ဒီရေကိုကြဖွဲ့ရတယ်ဖယားတခင်ကဘာလို့လဲဆိုတော့လေကိုလာစေတယ်တဲ့။ဒီနေ့မှကျွန်မစဉ်းစားတယ်ရေကိုတော့ကြသွားဖို့ရေတော့ကြသွားဖို့ဆိုတော့မြေကစုပ်ယူရမှာမဟုတ်ဘူးလားတဘောတဘာဝအဖြစ်လေဟုတ်တယ်နော်ကျမတို့စဉ်းစားမယ်ဆိုရေကြသွားဖို့ဆိုရင်ကျမတို့မြေကစုပ်ယူလိုက်ရတာဖြစ်တယ်ဒါပေမဲ့ဖယားတခင်လုပ်တဲ့အလုပ်ကလေဒီနေ့ကျမတို့လူညံတဲ့မမီဖြစ်တယ်ဖယားတခင်ကနိုအမိသားစုဒီမှာတင့်နေတယ်လော့ကဒေါင်းဖြစ်နေတယ်ရေပြန်ကြဖို့ဖယားတခင်ကလေနဲ့ဖယားတခင်ကရှင်းပေးတာဖြစ်တယ်ကျမစဉ်းစားတယ်ဖယားတခင်ဘလို့လုပ်လိုက်လဲမသိဘူးချင်းတော့ရေပောင်း150မိုးရွာတာရေတလောက်ထိမြင့်နေတာเนาะဘလောက်ထိရေကကြီးနေတဲ့အရာကိုတခါတည်းဘုရားခင်ကနော်ရှူးဆိုမှပြောဆိုရေကိုကြတော့ဘုရားခင်လုံးလုံးအရာကအောက်ကနေရေကမြေကဆွဲလိုက်တာမဟုတ်ဘုရားဘလို့လဲလင်းနဲ့ဘုရားခင်ကဒီနေ့ကြွေပြောက်သွားစီတာဖြစ်တယ်ရေကိုချောက်သွားစီတာဖြစ်တယ်ဒီညမှာကျမစဉ်းစားတဲ့အရာကရေကြောင်နော်ဘာမှမလုပ်ခဲ့ပါဘူးဖယားရဲ့ promise ရှိတဲ့ကြောင့်ဖယားကဒီနေ့တို့အတွက်လုပ်ပေးတာဖြစ်တယ်။တင်ရဖယားနဲ့ဗတိငင်ပြုတ်ထားရဆိုဒီနေ့မိတ်ဆွေတင်ပြဿနာဖယားပြဿနာဖြစ်တယ်။ဖယားတာဝန်ယူပေးမှာဖြစ်တယ်။ဒီနေ့မှာကျမမြင်စေတင်နီးလဲနေတော့တင်ကရေကကြသွားအောင်မြေကဆွဲယူရမှာမောရင်ရေဆုပ်ဆက်နဲ့ဖမ်းရမလားဘလို့လဲတော့မသိဘူး။ဒါပေမဲ့ဖယားလုပ်ပေးတာလင်းနဲ့ဖယားတကယ်အဲ့ဒီရေအလုံးကိုဒီနေ့ဘလို့မျိုးဖြောက်ပေးလိုက်တာဖြစ်တယ်။ချောက်သွားစေတာဖြစ်တယ်။တဲ့ဒီနေရာမှာကျမပြောဖယားတခင်နဲ့တင်ဗတိညင်ပြုတ်ထားရင်တင်တင်ပြတ္တနာဖယားပြတ္တနာဖြစ်တယ်။တင်ဘုဒ္ဓအแทမှာရှိနေဆိုတင်တိဖို့လိုအပ်တယ်။တင်ကဘုဒ္ဓဒါရမီနဲ့ဆိုတင်တိဖို့လိုအပ်တယ်။တင်ကိုတာမန်လူကထိလို့မရအောင်။ယန်တူအသင်ကိုထိလို့မရအောင်။ဟာလေလုယာ။နှောင်းကရေချဖို့သူဘာမှမလုပ်တော့။ဖယားလုပ်ပေးတာဖြစ်တယ်။ဒီနေ့ကျမတို့ pandemic ကာလအခုဖြစ်နေတယ်။အချို့မလေးရှားမှာလည်းအခုယောဂရှိနေတော့မှာပဲဟုတ်တယ်မလား။အဲဆိုဒီယောဂတွေပပျောက်တော့အောင်မိတ်ဆွေဒီနေ့တင်းနဲ့ကျမတို့အရင်မလုပ်တတ်ပါအောင်ဆေးကျွမ်းကျင်တဲ့လူကတော့ကာကွယ်ဆေးလုပ်တယ်။ဟုတ်လား။လာမထိုးတဲ့လူလည်းရှိသလိုထိုးတဲ့လူလည်းရှိနိုင်တယ်။ဒါမိတ်ဆွေတင်းကိုမကူအောင်တော့ဖယားတာဝန်ယူပေးနိုင်တယ်။ hallelujah အမေဒါမဲ့တင်းတော့ဘာလို့ရမလဲ max ဆက်ဖို့လိုတယ်။လက်တွေစေးဖို့လိုတယ်တချို့ဟာဆရာဖျားတော်ဝင်ယူပေးမှာဆိုပညာမရှိတဲ့ပုံစံနဲ့ဖျားအသက်မရှင်စေချင်ဘူးတိပညာရှိဖို့လိုတယ်ဖျားရဲ့စကားကိုတင်နားလေဖို့လိုအပ်တာဖြစ်တယ်နှောရလည်းအဲ့လိုပဲရေချသွားတဲ့ပြဿနာကယနေ့သူမလောက်တတ်ဘူးဖျားလောက်ပေးတာဖြစ်တယ်ကျမတီချန်းစာစဉ်းစားဆင်ခြင်တဲ့အခါမှာအယံခွာရတယ်ကျမရဲ့ပြဿနာဖျားခင်တော်ဝင်ယူပေးမယ်ကျမရဲ့ကိစ္စဖျားကိစ္စဖြစ်တယ်Hallelujah. Amen. ဒီနေရာမှာပထမဆုံး lockdown ဖြစ်တဲ့အချိန်မှာရေကိုချတော့ဖယားတခင်ကတာဝန်ယူလုပ်ပေးတာဖြစ်တယ်။ Okay, နောက်ထပ်ကျမတို့ကျမ်းစာကြည့်အောင်။အငယ်1ကိုကျွန်တော်တွားရအောင်။ရသေးလား? Okay, ကပောက်ချန်ခန်းကြီးရှိအငယ်1ကိုကျွန်တော်တို့ကဖတ်ရအောင်။ကျွန်တော်တွေ့ပြီဆိုရင်အတူကအားရပါကျွန်တော်ဖတ်ရအောင်။နက်နေရရေပောက်ရေတွင်းများမိုးကောင်းကင်ပြွန်များတို့ကိုစို့ပိတ်၍မိုးကိုဆဲစေ၏ရေလဲမြေပေါ်မှာအစဉ်အတိုင်းစီးသွား၍အရက်150စေတော့အခါရုတ်လျော့လေ၏တတမလာ19ရက်နေ့တွင်တင်ပေါ်ဒီအယရေအမိရှိတော့တောင်ပေါ်မှာတည်လေ၏โอเคရပြီဖြစ်တယ်ဒီနေရာမှာဘုရားတခင်ကရေအားလုံးကိုလျှော့ချသွားစေတယ်ရေတွေအားလုံးကိုဘုရားတခင်ကလေနဲ့ဘုရားတခင်ကယင်းနေပြောမယ်ဆိုရင်ဘုရားတခင်ကနော်ဟိုဘယ်လိုမျိုးပါဝါနဲ့လှုပ်လိုက်တယ် hallelujah အာမင်ပြီးသွားတဲ့အခါမှာအဲ့ဒီနော်တင်းဘောကဘယ်နာမှာသွားပြီးမှတက်နေလေဆိုအာရယအယက်တယ်နော်အာရယအမိရှိတော့တောင်ပေါ်မှာရှိလေ၏တဲ့ဒီနေရာမှာကျမပြောပြချင်တယ်ဒီတင်မောကတာမန်မြေပြင်မှာသွားပြီးမှနော်ရှိလို့ရရဲ့ဒါနဲ့ဘာကြောင့်မလို့အာရယအယက်တောင်မှာဘုရားကသွားပြီးနေနေစီလဲဒီနေရာမှာကျွန်တော်စဉ်းစားစရာဖြစ်တယ်တာမန်ကုန်းလေးမှာသွားနေလဲရတယ်တာမန်မြေကြီးမှာသွားကြနေရတယ်အဲ့ဒီတင်မောကိုဘာကြောင့်ဘုရားကအဲ့ဒီတောင်မှာသွားပြီးမှတင့်နေခိုင်းလာလိုက်ဆိုမိတ်ဆွေဘုရားကလေကျမတို့ကိုအဲ့ဒီအယက်ကနေထွက်စီချင်လို့ဖြစ်တယ်အကယ်လို့များအဲ့ဒီတင်ဘောကယနေ့မြေပြင်မှာရှိနေတယ်ဆိုရင်တော့မြေပြင်မှာပဲနော်ရှိနေတယ်ဆိုရင်တော့တည်ရမလားလူတွေကတတောင်တတရှိနေတယ်ဆိုအဲ့ကနေကျမတို့မထွက်ချင်ကြဘူးလေဟုတ်လားဟ
ဟုတ်တယ်တတောင်တတာရှင်းနေအောင်လူတွေကမထွက်ချင်ဘူးအဲ့ဘုရားကဟိုးအမြင့်မှာသွားထားလိုက်တယ်အခါမှာသူကနော်ထွက်ရတော့တာဖြစ်တယ်တခါခါကျရင်ကျမတို့တတာထဲမှာလေး block ဖြစ်နေတဲ့အရာတွေကမိတ်ဆွေပိုကောင်းဖို့ဖြစ်တယ်ကျမတို့ကလော့ဒ်ဒေါင်းဖြစ်တဲ့အခါမှာယနေ့ကျမတို့ပိုကောင်းတဲ့အရာကပါလေယနေ့ကျမတို့ international touch ဖြစ်လာတယ်အရင်ကကျမတို့ကကိုလောက်တဲ့နေရာမှာပဲကျမတို့အကြီးကြီးထင်နေတာလော့ဒ်ဒေါင်းဖြစ်တဲ့အခါမှာကျမတို့ဘာဖြစ်သွားလဲငါတို့ပိုလောက်လို့ရတဲ့နေရာတွေအများကြီးရှိတာပဲHallelujah. Amen. ဒီနေ့ကျွန်တော်ထိုးဖောက်မှုတွေပို့ရလာတာဖြစ်တယ်။ဒါကြောင့်ဒီမှာရှင့်ညီကိုမောင်မအားပေးပါစေ။တခါခါမှာကျမတို့အချင်းနဲ့ချက်တွေရောက်တဲ့အရာကပို့ကောင်းဖို့ဖြစ်တယ်။ Amen. ဒီငွေကြီးချက်လာပြီဆိုတာပို့ကောင်းတဲ့ sign ပဲ။တဲ့အတွေးခေါ်ကတွေးတော့မှာ။ဖယားကပို့ကူစားရတော့မယ်။ဖယားနဲ့ကပို့တွားရတော့မယ်။ Hallelujah. Amen. ဖယားဆရာနဲ့နီးလန်းတောင်းရတော့မယ်။ယနေ့ဒီ income တစ်ခုနဲ့တော့မလုံလောက်တော့ဘူး။ Amen. ယနေ့ income တွေအများကြီးကိုကျမတို့ဆယ်ဆောက်ရတော့မယ်။ Hallelujah. Amen. ယနေ့ကျမတို့လည်းတွေးလာတော့တာဖြစ်တယ်။ဒီနေရာမှာလည်းဖယားတကင်ကအာရရဲ့အရက်မှာတောင်းပေါ်မှာအဲ့ဒီတင်မောက်သွားထားလိုက်တယ်ဆိုတော့တဘောတဘာဝပါလေ။အဲ့ဒီနေရာနဲ့ကျမတို့ထွက်စီချင်တာဖြစ်တယ်။ပြီးတော့အဲ့ဒီတင်မောက်ဖဖြစ်လို့ဖယားတကင်အဲ့ဒီနေရာမှာတထားလိုက်ဆိုတော့တရေကြိုင်နောက်မျိုးဆက်တကဒီတင်မောက်ကိုမြင်ဖို့အဲ့ဒီတင်မရှိနေအခုထိကျမတို့ရှိတယ်ကျမတို့သိပါတယ်နော်အဲ့ဆိုကျမတို့အတိအကျတော့မပြောတော့ပါဘူးနော်ကျမလည်းအမှရောက်ဘူးတော့မဟုတ်ဘူးဆိုတော့ဟုတ်လားအဲ့ဆိုတော့ကျမတို့ Google မှာကျမတို့ share ကြည့်လို့ရတယ်ပြောချင်တဲ့တဘောကဘာလဲဆိုဖယားတကယ်အဲ့ဒီမြင့်တဲ့အရက်မှာထထချင်း Now generation တွေကဖယားတကယ်အသက်ရှင်တယ်ဖယားတကယ်ကသူ့သားသမီးတွေကိုယနေ့တာဝန်ယူတဲ့ဖယားတကယ်ဖြစ်တယ်သူ့သားသမီးတွေကိုဖယားတကယ်အသက်ရှင်စေချင်တယ်ယနေ့ဒီတင်မနဲ့ဖယားကယ်တင်ခဲ့တယ်အဲ့ဒီရောက်ကိုယနေ့ဖယားတကအတိမတ်ပြုတ်ချင်လို့အဲ့ဒီနေရာမှာထားခဲ့တာဖြစ်တယ်။နောက်မျိုးဆက်တွေဟာယနေ့အသက်ရှာတွေ့တဲ့အခါမှာဖယားအသက်ရှင်နေဆိုတာလူတွေကမြင်လာကြတာဖြစ်တယ်။အာမင်။အဲ့ဒီနေရာမှာယနေ့ဒီနေရာမှာဘာကိုကျွန်မပြောပြချင်ဖယားတကယနေ့ကျွန်မတို့ကိုအဲ့ဒီနေရာနဲ့ထွက်လာစေချင်တယ်။အခုကျွန်မတို့လော့ခ်ဒေါင်းတွေပြီးနေပြီဟုတ်လား။ကျွန်မတို့ထွက်လာရအောင်အာမင်။ဖယားကျောင်းတွေလာလို့ရပြီဖယားကျောင်းလာရအောင်။ဟာလေလုယာအာမင်။ယနေ့တွားလာလို့ရတာတွားဖို့ရတဲ့ဆန္ဒရှိပါပြာလော့ဒ်ဒေါင်းပြီးနေပြီကျမတို့အိမ်ထဲကနေမထွက်ချင်သေးဘူးမလုံနဲ့ကြိုင်အန်ဒီရရှိတယ်ကူထဲမှာတားနေချင်တဲ့အဖွဲတွေကျန်းစာထဲမှာကြီးလိုက်ပြဿနာကြုံနေဟုတ်လားကူပြင်းကနေထွက်လာဖို့ဘုရားလိုရှိပြီဟာလေလုယာမိတ်ဆွေဘုရားကြောင့်မလာပဲအိမ်မှာနေတဲ့အဖွဲတွေလာတော့အာမင်ဘုရားကြောင့်ကတင့်တဲ့ ready ရှိနေပြီဟာလေလုယာယနေ့ဒီနေရာမှာဘုရားကပြော Noe နော်ရေလက်ကြပြီဟလာတင်မောလေးရက်နေပြီထွက်ဖို့ရတဲ့အချိန်တန်ပြီတဲ့နော်โอเคကျန်းစာကျွန်တော်တို့ဆက်ဖတ်ရအောင်โอเคကျန်းစာကျွန်တော်တို့သူကဖတ်ရအောင်โอเคကျွန်တော်เนาะကျွန်မဟိုဟာကိုချက်ခါတဲ့ကြော်ဖတ်ချင်တယ်ကဘာဦးကျန်းခန်းကြီးရှေ့အငယ်ဆက်ခုံကိုကျွန်တော်တို့ဖတ်ရအောင်15နေကျွန်တော်တို့ဆက်ဖတ်ရအောင်เนาะ15နေ15နေကျွန်တော်သူကဖတ်ရအောင်ဖယားခင်ကလည်းတင့်သည်တာမရချွေးမတို့နဲ့တကွတင်မောထဲကထွက်စင်းလို့တင့်ထမအသက်ရှင်သောသရိစံငဲ့များတာများမြေပေါ်၌တွားတက်သောသရိစံများတို့သည်မြေပေါ်မှာတောက်ကိုမွေး၍အလွန်တိုးပွားများပြမိအကြောင်းထိုသရိစံရှိသည်များတို့ကိုကိုနှင့်အတူထုတ်ဆောင်လို့နောအေးကိုမိန့်တော်မူ၏ထိုအခါနောအေးမှဆ၍တာမရချွေးမတို့သည်ထွက်စင်းကြ၏သားများတွားတတ်သောသရိတ်ဆန်များငဲ့များပြေပေါ်မှာလှောက်ရှားတတ်သည်များတို့အမျိုးမျိုးအပေါင်းတို့ဒီလေတင်းမော့ထက်ကထွက်စင်ကြ၏ဟာလေလုယာအာမင်ဖယားရခင်ကဒီနေရာမှာမထွက်ခင်ပါဘောနော်နော်အေးကိုဒီနေ့ဒီသရိတ်ဆန်နဲ့နော်ရေကြမကြဆိုတာကိုဒီနေ့ဖယားနော်အေးကလှုပ်တယ်အဲဆိုတော့ပထမအဦးဆုံးကျမတို့စေလွတ်လိုက်တဲ့အကောင်ကတော့ယနေ့ကြည်ရဖြစ်တယ်ဗောနော်အဲပြီးရင်ကျမတို့ဂျိုးเนาะအဲ့ဒီအရကိုစေလွတ်လိုက်တယ်ပြီးရင်တန်လွင်ခက်ကိုယူလာတဲ့ခါမှာရေကြပြီဆိုတာတိတဲ့ခါမှာနော်အေးကစပြီးမှသူ့ရဲ့ခေါင်မိုးတွေเนาะဖောက်ပြီးမှနေစထွက်ဖို့ရင်တို့လုပ်တယ်ဒီနေ့မှာဖခင်ခင်ကဘာပြောလဲဆိုတော့နော်အေးကိုနော်အေးတဲ့အခုတဲ့နေ့အိမ်မှာရှိတဲ့လူအားလုံးကိုလည်းထွက်တဲ့နော်မိသားစုတစုပဲရှိတာလေနော်အားလုံးထွက်တယ်တရိတ်ဆန်နဲ့အားလုံးလည်းထွက်တယ်နော်အဲ့လိုပြောတယ်ဖခင်ကတိပေးထားရာစကလုံးအရန်လာတယ်ဒီမှာဘာရေးထားလဲဆိုတော့မြေပေါ်မှာတဲ့တားတို့ကိုမွေး၍တဲ့အလွန်တိုးပွားများပြမိအကြောင်းတဲ့ရေချမ်းစာမှာတေချာဖတ်နော်အလွန်တိုးပွားများပြမိအကြောင်းတဲ့ထိုတရိတ်ဆန်ရှိသည်များတို့ကိုကိုနဲ့အတူထောက်ဆောင်လောတဲ့ပြောချင်တဲ့ရာကပါလာတဲ့တရိတ်ဆန်နဲ့အကောင်နဲ့အားလုံးနော်ဒီတိမောနဲ့ထွက်ဖို့ရတဲ့ဘုရားခင်ကပြောမယ်ဆိုရင် instruction ပေးတာဖြစ်တယ်။
ကျမတို့ကတခါခါကြိုင်တတောင်တတာရှိရင်ဒီနေရာမှာပဲနေချင်တော့တာမဟုတ်ဘူးကျမတို့ဖခင်ကထွက်ပါထွက်ပြီးမှဘာလို့တိုးပွားများပြားဖွယ်နေဖခင်လို့ရှိတယ်တင်းရတင်းမောရဲတွေမှာပဲနေတယ်ဆိုရင်တော့ဘလို့မှနော်ပြောပဲဆိုရင်သွားလို့မရအောင်လေဟုတ်တယ်မလားတင်းမောရဲမှာပဲဆိုရင်နေရာ space ရှိတဲ့အတွက်ကြောင့်မကြီးထွားနိုင်ဘူးဒီကျမတို့ကြီးထွားဖွယ်နေကျမတို့ထွက်ဖို့လိုတယ်ဒါကြောင့်တင်းတော်နဲ့ထွက်လို့ပြောနေတာမဟုတ်ဘူးနော်ပြောချင်တဲ့ဘောကပါလေ။ဒီနေ့ကျမတို့ကြီးထွားဖွင့်နေကျမတို့ဘာလို့ရမလဲ။ကျမတို့ရဲ့ကြီးထွားရဲ့နေပေကိုကျမတို့ကတွားဖို့လိုတယ်။ပန်းပြင်တပင်ကိုကျမတို့ကပန်းအိုးထဲမှာပဲကျမတို့စိုက်တယ်ဆိုအဲ့ဒီစိုက်တော့ပဲကျမတို့ကသူကပွင့်မှာဖြစ်တယ်ကြီးထွားမှာဖြစ်တယ်။အဲ့ဒီပန်းပြင်တပင်ကိုသင်ကမြေမှာစိုက်တယ်ဆိုရင်တော့ဒီနေ့သူကနေရာခြေတဲ့ကြောင့်အများကြီးပြန်ပြီးမှတိုးပွားများပြားနိုင်တာဖြစ်တယ်။အပင်ပေါက်တယ်အသီးသီးတယ်အဆိတ်ချွေကြတယ်အပင်မြင်ပေါက်တယ်ဟုတ်လား။အဲ့လိုတိုးပွားများပြားမှာဖြစ်တယ်။ဒီကနေ့ကျမတို့ယုံကြည်သူတွေဒီကနေ့အားပေးခြင်းနဲ့မိတ်ဆွေဒီနေ့တင်းရဲ့ limit ထားတဲ့အတွေးခေါ်တဲ့ထွက်လာဖို့လိုအပ်တယ်။ငါတလောက်ပဲလုံနိုင်တယ်ဆိုရင်လည်းထွက်လာဖို့ဖျားလို့ရှိတယ်။အာမင်။အာငါတလောက်ပဲစွန့်နိုင်တယ်ဆိုရင်ညာနေထွက်လာဖို့လိုအပ်တယ်။ဟုတ်လား။အာငါတလောက်ပဲတတ်နိုင်မှာပေါ့။ငါကဘလောက်ထိမှပညာမှမရှိတာဆိုရင်အထက်နဲ့ထွက်လာဖို့လိုအပ်တယ်။တင်းလုံနိုင်စွမ်းနဲ့ထွက်လာဖို့လိုအပ်တယ်။ฮาเลลูยาเตอันอ้ายหลุ่นနိုင်တယ်တင်းအမြိုက်တက်ဆွမ်းနိုင်တယ်ဒါကိုကျမတို့ကမင်းနေတယ်ရှိနေတဲ့နေရာမှာပဲလုံနေတော့ကျမတို့မတိုးပွားနိုင်ဘူးမိတ်ဆွေဖခင်အခုချိန်မှာတင့်ကိုအခွင့်ရေးပေးနေပြီထွက်ပါလောက်ပါအာမင်ဖခင်နိုင်ငံတော်မှာပဲဖြစ်ဖြစ်ဒီနေ့တင့်ရဲ့ personal လုပ်ငန်းပဲဖြစ်ဖြစ်ဘယ်ကနာမဆိုမိတ်ဆွေတတောက်တတာရှိနေတဲ့ထွက်ပြီးမှလောက်ရှားတော့နောက်ကြမယ်နော်မဟုတ်ရင်နောက်ကြရတယ်ဘယ်နှယောက်ဖြစ်ချင်လဲ။ဖြစ်ချင်ဘူး။မိတ်ဆွေဒါဆိုရင်စစိုးစားပါ။စစိုးစားရင်စစိုးရောက်တယ်။ကျမတို့မနဲ့မနဲ့တောင်မှချစ်ချီလိုက်လေ။ကျမတို့ထားပြီးမှနော်အရန်နောက်ကြမှထားတယ်။နော်ထားပြီးရနေကျမလောက်တာတွေကဖြစ်လဲ။နောက်နောက်အချိန်ကျသွားတာဖြစ်တယ်။ဟုတ်လား။အဲကျမတို့စစိုးထားပြီးလောက်ဆရာရှိရလောက်တဲ့အချိန်မှာအချိန်အများကြီးပြန်ပို့မနေဘူးလား။ပို့နေတယ်။အဲကျမတို့ဘာလို့လဲ။စစိုးစားဖို့လိုအပ်တယ်။အာမင်ကိုယ့်ရဲ့တတမှာဘေကနာမဆိုစစောစားဖို့လိုအပ်တယ်။ဖခင်နဲ့ဆိုင်တဲ့ရာစစောစားပါ။အာမင်။ဟာလေလုယာ။လူတို့မှာဖခင်ဆိုရင်တော့နောက်မှနောက်မှအသက်ကြီးငါဆက်ကလို့ရပါသေးတယ်။နောက်နေ့မှမိတ်ဆွေနောက်နေ့မှမလုံးနဲ့အခုလောက်ပါ။ဟာလေလုယာ။အာမင်။အောင်မြင်တဲ့သူတွေအမြင်နဲ့ပြောပါတယ်။နော်တချို့ကပြောမယ်တဲ့တချို့ကပြောတယ်တဲ့။နောက်နေ့မှဆက်မယ်နောက်နေ့မှဆက်မယ် professional ဖြစ်မှဆက်မဟုတ်အခုဆက်ပါတဲ့။ဖခင်လည်းတင့်ကိုခုပြောနေအခုဆက်ပါ။Hallelujah. တိုးပွားဖို့များပြဖို့အခုစရမယ့်ချိန်ရောက်ပြီ။အာမင်။အခုကလေးကနေဒီမစရင်ယနေ့နောက်ကျတော့မှာဖြစ်တယ်။မိတ်ဆွေစိုးစိုးစားပါ။အာမင်။ပြောရအောင်ငါစိုးစိုးစားတော့မယ်။ Hallelujah. အာမင်။ယနေ့ကျမတို့စိုးစိုးစားဖို့လိုအပ်တာဖြစ်တယ်။ယနေ့စိုးစိုးစားတဲ့ရာကကျမတို့ဘဝကိုစိုးစိုးယနေ့တနည်းအားကိုရောက်စေမှာဖြစ်တယ်။ဒီနေ့ကျမတို့တတတာထဲမှာစိုးစိုးစားတတ်တဲ့အလေးအကျင့်ကိုကျမတို့ကယနေ့ပြုစုဖို့လိုအပ်တာဖြစ်ပါတယ်။အာမင်။ဒီနေရာမှာကျမ်းစာထဲမှာအရင်ပြောထားတဲ့အရာရန်ကောင်းတယ်။နှိုးရုပ်ဘုရားခင်ကအဲ့ဒီ limit တန်းနေထွက်လာပြီးမှတိုးပွားများပြားတော့တဲ့။ကျမ်းစာထဲမှာလည်းဘုရားခင်ကဂတိပေးတဲ့အခါမှာအမြဲတမ်းတိုးပွားများပြားဖို့ဘုရားလိုရှိတယ်။ကျမတို့ကဘာလို့လဲဆိုတိုးပွားများပြားဖွယ်အတွက်ကျမတို့ limit ထားနေတယ်ထွက်လာပါ။ Zoom နေတဲ့ဘယ် home sale လောက်တာမလို့မဟုတ်တော့ဘူး။မြေပြင်မှာလောက်တော့Hallelujah. မတကီဧပြီလရောက်တော့မှ crusade တွေလုပ်ဖို့ခုနေကြိုးပြင်း Why not? ကျမတို့သွေးနေပြီရှေ့ကိုကြံခဲ့မယ်နော်မိတ်ဆွေ DM စရတွေအမြဲတမ်းစောစောစတဲ့တွေဖြစ်တယ် Hallelujah. ကျမတို့ရှေ့ရောက်တဲ့တွေဖြစ်တယ် Hallelujah. Hallelujah. မိတ်ဆွေဒီနေ့နှုတ်ကပတ်တော်တင့်ထွက်ဖြစ်တယ် Amen. စောစောစပါစောစောပြင်းပါအခုကတည်းကမစားတာဘူးတင်မပလန်မလုပ်တာဘူးဆိုရင်တော့သူများပလန်ထဲမှာတင်အစီခံရလိမ့်မယ်မိတ်ဆွေတင်ကိုယ်တိုင်စဖို့ဖျားလို့ရှိတယ်နော်ရဲ့ဖျားရခင်ပြောတယ် come on အခု out တော့နော် lockdown ပြီးသွားပြီ lock out ဟုတ်ပြီ hallelujah amen ဒီနေ့စားလို့ဖို့ဖျားလို့ရှိတယ်တချို့ကပြောတယ်ပြာစီးပွားရေးတွေ picnic ငါစားရမှာငါ picnic လောက်ရမှာမိတ်ဆွေအခုတင်အချိန်ရောက်နေပြီလောက်တော့ amen Hallelujah. Amen. Okay, ကျမတို့ဒီနေရာမှာဘုရားကတင့်တတတင်မှာ lock ထားတဲ့နေရာနေထွက်လာပါလို့ဘုရားခင်တင့်ကိုပြောနေတာဖြစ်ပါတယ်။ Amen. ဒီနေ့ကျမတို့စတင်ပြီးမှကျမတို့တိုးပွားများပြားဖွယ်နေကျမတို့စထွက်ဖို့ဘုရားလိုရှိပြီဖြစ်တယ်။ Amen. Okay, ကျမတို့
ကျမ်းစာကိုကျွန်တော်တို့ဆက်ဖတ်ရအောင်ယနေ့ကျွန်မဘယ်ဟာကိုဖတ်စေချင်ဆိုကပောက်ချက်ခန်းကြီးယနေ့နော်ရှစ်အငယ်20 21ကိုကျွန်တော်တို့ကဖတ်ရအောင်တင်းနဲ့တော့နော်အေဒီလဲထာဝရဖျားအဖို့ရစ်ပလင်ကိုတိပြီးမှစင်ကြဲတော့တာစင်ကြဲတော့ငဲ့အမျိုးမျိုးတို့အထဲမှာယူ၍ရစ်ပလင်ပေါ်မှာမိရှို့တော့ရစ်ကိုပူဇော်လေ၏။ထာဝရဖျားဒီလေမွေးကြိုင်တော့အနတ်ကိုခံယူ၍ငါဒီနောက်တဖန်လူတို့အတွက်မြေကြီးကိုမချိန်အเจ้าမူကားလူတို့ဒီငယ်တော့အရွယ်မှဆောက်၍စိတ်နှလုံးအကြံစီဆိုကြ၏။ငါဒီယခုဒဲရောအသက်ရှင်တော့အရာရှိသမျှတို့ကိုနောက်တဖန်ဒါမခမြေကြီးမကုန်မီတန်အောင်မျိုးစစ်ကျဲရတော့ကာလာအတီးအနံကိုရိတ်ရတော့ကာလာချမ်းတော့ကာလာပူတော့ကာလာနှွေကာလာစောင်းကာလာမပြတ်ရဘူးမိန်တော်မူ၏ Okay hallelujah အာမင်ဒီညမှာ노이가록다운ဆဖြစ်တဲ့အခါမှာတူရင်ပါလို့လဲဆိုရစ်ပူစော်တယ် sorry록다운ပြီးသွားတဲ့အခါမှာ lock out ပေါ့နော်ပြီးဆိုတင်းမွားနေထွက်လာတဲ့အခါမှာ노이ပါရင်လို့ဆိုရစ်ပူစော်တယ်ဆိုတာတွေ့ရတယ်ရစ်ပူစော်တယ်ဆိုတာဘာကိုပြောချင်တာလဲဖယားနဲ့ဗတိညင်ပြုတာဖြစ်တယ်ဖယားတခင်ကလေမိတ်ဆွေဒီကနေ့ကျွန်မအားပေးချင်တယ်2020နှစ်မှာဒီနေ့ဂျေဆုတော်ချီးမွမ်းခြင်းရစ်ကိုပူစော်ဖို့လိုအပ်တယ်အာမင်။ဒီနေ့မိတ်ဆွေဒီကာလမှာကျမတို့ရဲ့မိသားစုတွေ survive ဖြစ်ကြတယ်ဟုတ်လားကျမတို့မိသားစုတွေအားလုံးကျန်းမာတယ်ကောင်းကောင်းမွန်စားနိုင်တယ်ကောင်းကောင်းမွန်နေနိုင်တယ်တော့ဒီ pandemic ကာလမှာတော့ခက်ခဲနေတဲ့ကာလမှာနိုင်ငံရေးတော့စစ်ဖြစ်တဲ့အရာတွေအခြေအနေအမျိုးမျိုးတွေကျမတို့ရင်ဆိုင်ကြုံတွေ့ရတဲ့အခါမှာသင်နဲ့ကျမတို့မိသားစုတွေ survive ဖြစ်တဲ့အရာတွေဂျေဇုတော်ရစ်ပလင်တည်ဖို့လိုတယ်Hallelujah. မမင်းနဲ့မိတ်ဆွေဂျေဇုတော်ရစ်ပလင်ကျွန်တော်တီးဖို့လိုအပ်တယ်။ဒီနေရာမှာ노예ကလေဘာရင်လို့လဲ။ဘာမှသူမျိုးစေ့မကျဲသေးဘူး။ဘာမှသူစီးပွားရေးမစတဲ့။ तू ဘာမှမလုပ်ခင်မှာ तू ဘာရင်စလုပ်တယ်။ရစ်ပလင်တီးတယ်။ဖယားနဲ့ तू ဗတိညင်ပြုတ်တာဖြစ်တယ်။မိတ်ဆွေဒီကနေ့လေကျွန်မတို့နေ့ရက်အစဘဝရဲ့အစဘာပဲလို့လို့ကျွန်မရဲ့အစမှာကျွန်မတို့ကဖယားတစ်ခင်နဲ့ဗတိညင်ပြုတ်ဖို့လိုအပ်တယ်။အာမင်ဗတိညင်ပြုတ်တဲ့ပုံစံလေးတွေကိုကျွန်မပြောပြမယ်။ဒီနေ့ဗတိညင်ပြုတ်ဖို့ရန်အတွက်ရစ်ပူစော်ဖို့ရန်အတွက်ပထမအဦးဆုံးပါလို့စင်ကြေတော့တာတဲ့။စင်ကြေတော့တိရစ္ဆာန်ပြောမယ်ဆိုအဲ့ဒီခဲကာလမှာဆိုရင်အိမ်မွေးတိရစ္ဆာန်တွေဖြစ်တယ်။နောရတော့အိမ်မွေးမမွေးနိုင်ဘူးလေနော်။သူ့တင်ပေါ်ထဲမှာပဲမွေးလိုက်တာနေမှာပေါ့လား။နော်အဲတလရက်ပေါင်း150ဆိုရင်တော့အာလာတဲ့အတွက် 5 လလောက်ရှိတယ်လေနော်။အဲ့ဒီဆိုတော့ဒီနေ့မှစင်ကြေတော့တိရစ္ဆာန်ကိုဘာလို့ရလဲဆိုအရင်ဆုံးအဲ့ဒီစင်ကြေတော့ပြောမယ်ဆိုတီးတန့်ပြောကြည့်အောင်တီးတန့်ဟာလေလုယာရစ်ပူစော်တဲ့အခါမှာဘုရားသခင်ရဲ့ဗတိညင်ပြုတော်မယ်ဆိုရင်ဒီနေ့ नोए ကဘာလို့လဲဆိုသူ့ရဲ့ယူဆောင်လာတဲ့သရိတ်စံတွေထဲမှာမှတီးတန့်ဖယ်ထားတာဘုရားအတွက်တီးတန့်ထားထားတဲ့အရာကိုသူရစ်ပူစော်ရတာဖြစ်တယ်ရစ်ကောင်ကအရင်ဆုံးတီးတန့်ထားတဲ့အရာဖြစ်ရတယ်နောက်တစ်ခုကဘာလဲအဲ့ရစ်ကောင်ကဘာဖြစ်လဲရင်ဒီတက်ရတာဖြစ်တယ်ရစ်ပလင်တီတော့မယ်ကျမတို့တိုးစိတ်နွားခိုဂျိုးတကောင်ကိုကျမတို့ဘာဖြစ်လဲရစ်ပလင်မော်တီဖို့ဆိုအရင်ဆုံးအနာစာရှိလားမရှိမနော်အဲ့ဒီဟာတန်ရှင်းတာအထီးဖြစ်ရမယ်တန်ရှင်းတဲ့အရာဖြစ်ရမယ်ဟလားပြီးပါလို့ရလေဆိုနောက်တစ်ခုကပြောမယ်ဆိုရင်အဲ့ဒီသရိတ်ဆန်တစ်ခုခုတွေကပြောမယ်ဆိုရင်နောက်တစ်ခုကပါလေဆိုရင်အရင်ဆုံးယူပြီးမှနော်အခါမလဲတဲ့အရာပေါ့နော်ပြီးတော့ပြီးဆိုယူပြီးမှဘာလဲတတ်ရတာဖြစ်တယ်ရစ်ကောင်ကိုမတက်ပဲနဲ့ရစ်ပလင်မော်တီလို့မရအောင်ထားလို့မရဘူးဆိုအကောင်ကထွက်ပြေးတော့မှလေဟုတ်တယ်မလားအဲ့ဆိုပါလို့ရစ်ကောင်တက်ရတယ်အဲ့ဒါပြီးမှပဲဘာလုပ်လဲဆိုရင်နေကျွန်မတို့အဲ့ဒါပြီးတော့ခပါရစ်ပလင်ပေါ်မှာတီတာဖြစ်တယ်ရစ်ပလင်တီပြီးသွားပြီဆိုမှပဲဘာလုပ်လဲဆိုအဲ့ဒီရစ်ပလင်ကိုတီပြီးသွားအဲ့ဒီရစ်ပူစော်တဲ့အခါမှာအဲ့ဒီအနံ့ကကောင်းရင်ပေါ်တက်သွားတယ်ကောင်းကင်ပေါ်တက်သွားရင်အဲ့ဒီကောင်းကင်ရောက်တဲ့အခါမှာဖယားကအဲ့ဒီအနံ့ကိုတဘောချပြီးမှဖယားကစကားပြန်ပြောတာဖြစ်တယ်ဒီနေ့ဒီနေရာမှာကျမနားလေးသိချင်တယ်ယနေ့တမဟောင်းကာလမှာဖရာခင်ကနော်ပြောမယ်ဆိုရင်ဗတိညင်ပြုတ်တယ်အဲ့လိုပုံစံနဲ့ပြုတ်တယ်ဒါပေမဲ့ဂျေဇုတော်ကာလမှာယေရှုခရစ်တော်ကျမတို့အတွက်အားလုံးလုပ်ခဲ့ပြီဖြစ်တယ်အာမင်ယနေ့အဲ့ဒီကျမ်းစာကိုကျမဖတ်စေချင်တယ် Okay ကျမတို့သူတို့ကကြည့်ရအောင်အေဖက်ခန်းကြီး9အငယ်1ကိုကျမတို့ကြည့်ရအောင်အေဖက်ခန်းကြီး9အငယ်1ကိုကျွန်တော်တို့ကတွေ့ပြီဆိုရင်တို့ကဖတ်ရအောင်ခရစ်တော်ဒီငါတို့ကိုချစ်တော်မူသောအဖြစ်ဖျားသခင်ရှေ့တော်၌မွေးကြိုင်သောအနံ့ရှိစေခြင်းကကိုယ့်ကိုယ်ကိုဆက်ကပ်၍
ရစ်ပူစော်လဲငါတို့အတွက်စွန့်တော်မူဒီနီးတူတင်တို့ဒီမေတ္တာတရားနိုင်ကျင်လေကြလောဒီနေရာမှာလို့ဆိုယေရှုခရစ်တော်ကယနေ့ကျမတို့အတွက်ရစ်ပူစော်ခဲ့ပြီဖြစ်တယ်ပြောမယ်ဆိုယေရှုဟာနော်ဖျားရကတပါတီတော်သားတော်ဖြစ်ပါတယ်ဟုတ်တယ်နော်ယေရှုကပြောမယ်ဆိုရင်ရစ်ကောင်ကဲ့သို့ကျမတို့အတွက်တက်ရှင်ခဲ့တယ်ယေရှုခရစ်တော်ကလောကမှာတက်ရှင်တဲ့အခါမှာအကောင်းဆုံးအတ္တတာတန်ရှင်စွာအတက်ရှင်ခဲ့သူဖြစ်ပါတယ်ရစ်ပရောဟိတ်ဖြစ်တယ်ဟုတ်လားတက်ရှင်ကတက်ရှင်နဲ့ပြီးတော့သူ့ရဲ့အတ္တကိုလက်ဝါးကားတိုင်းမှာတူကိုယ်တိုင်ကြည်ကြည်နဲ့နဲ့ဒီနေ့ပြီးခဲ့တာဖြစ်တယ်ပြီးတော့ဖြစ်လေအတွေးတွန်းတယ်ရစ်ကတော့အမြဲတန်ရှင်နဲ့ရစ်ကောင်ဖြစ်ရမယ်ပြီးအဲ့ဒီရစ်ကောင်ကဘာဖြစ်လဲဆိုရင်ကျမတို့တက်ရတယ်တက်တဲ့ခါမှာအတွေးထွက်တယ်မဟုတ်လားတက်တွေးထွက်တယ်အတွေးတွန်းရတယ်အတွေးတွန်းပြီးမှဒီနေ့အဲ့ဒီရစ်ကောင်ကိုရစ်ပူဇော်ရတာဖြစ်တယ်အဲ့လိုပဲယေရှုခရစ်တော်ကလည်းဒီနေ့တန်ရှင်နဲ့တူဖြစ်တယ်ဒီနေ့သူ့အတ္တကိုကားတိုင်းမှာအသေးခံတယ်ပြီးအတွေးတွန်းလောင်းတယ်ကားတိုင်းမှာယေရှုခရစ်တော်ကအတွေးတွန်းလောင်းတယ်အဲ့ဒီအတွေးတွန်းလာတာဘုရားအတွက်လဲဟာလေလုယာအာမင်တင်းနဲ့ကျမတို့အတွက်အတွေးတွန်းလောင်းခဲ့တာဖြစ်တယ်အဲ့ဒီအတွေးတွန်းလောင်းတဲ့ယာကဖျားခင်ရှေ့တော်မှာမွေးချိုင်တဲ့ယစ်ဖြစ်နေတယ်အဲ့ဒီမွေးချိုင်တဲ့ယစ်ကဖျားခင်စကားပြောဖွင့်အတွက်ဖြစ်တယ်ဖျားခင်ရဲ့ပြောမယ်ဆိုရင်ဖျားရဲ့စကားကိုနားထောင်တဲ့အခါမှာစိုးလုံးချင်းကိုခံရတယ်စိုးစရာပဲဒစိတ်ခနိတ်ချင်းခံရတယ်ဒီနေ့ကျမတို့ကတတချင်းမှလဲတော်ကိုယုံကြည်လက်ခံတဲ့အခါမှာကျမတို့ကပဲဖျားရှိမှကျမတို့ဝင်ထွက်တွာလာလို့ရတဲ့သူဖြစ်လာတယ်။ဖျားရကတင့်ကိုကြည့်တဲ့အခါမှာနော်တင့်ကိုမြင်တာမဟုတ်ဘူးဖျားကနေဖောက်ပြီးတင့်ကိုမြင်တာဖြစ်တယ်။ခမီးတော်ကျမတို့ကြည့်တဲ့အခါမှာဆီယမတိန်သိန်းဆိုပြီးမြင်တာမဟုတ်ဘူး။ဖျားရကကဆီယမတိန်သိန်းမြင်တဲ့အခါမှာကြားမှာယေရှုကိုမြင်ပြီးမှဖောက်ပြီးမြင်တာဖြစ်တယ်။တင်ဟာတန့်ရှင်တဲ့သူဖြစ်တယ်။ဖျားရှိမှတင်အနှက်မွေးတဲ့သူဖြစ်တယ်။ဘာဖြစ်လို့ no e ပူစော်တဲ့ရစ်ကိုဖျားရကချင်းနေရတာလဲအတွေးတွန်းလောင်းလို့ဖြစ်တယ်နောက်တစ်ခုကဘာလဲနှလုံးသားပါလို့ဖြစ်တယ်ဒီနေ့ကျမတို့ရစ်ပူစော်တဲ့အခါမှာလဲကျမတို့ဘာလို့ရမလဲဒီနေ့ယေရှုခရစ်တော်ရဲ့အတွေးတွန်းလောင်းခြင်းပါရမယ်နောက်တစ်ခုကဘာလို့ရမလဲဆိုရင်ဒီနေ့ကျမတို့တက်တာအဲမှာဒီနေ့နှလုံးသားပါဖို့လိုအပ်တယ်ဒီနေ့ကျမတို့ကတချို့တွေကဖျားနဲ့ဗြင်ရင်ပြုတ်တယ်ဆိုတာနှလုံးသားမပါအောင်ပါဇက်နဲ့ပဲမိတ်ဆွေတော်ကီတမားတော့မဖြစ်ပါနဲ့ဟာလေလုယာအာမင်ဖခင်တော်ကီတမားတွေစိတ်ဝင်စားအောင်အာမင်ဒီနေ့ဖခင်က real လူတွေပဲဖခင်စိတ်ဝင်စားတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီညမှာလဲဖခင်ကယနေ့ကျမတို့အတွက်လုပ်ပြီးပြီဆိုတော့မြင်ရတယ်โอเคနောက်ကျမ်းစာတစ်ပိုက်ကိုကျမဖတ်စီချင်တာဖြစ်တယ်ကျမတို့ဟေဘရဲခန်းကြီးနဲ့ဟေဘရဲခန်းကြီးကိုအငယ်28ဟေဘရဲခန်းကြီး9အငယ်28ကိုကျမတို့ကြည့်ရအောင်ထိုနည်းတူတင်တို့ဒီတခါအတူတူဖတ်ရအောင်တင်းတုံထိုနည်းတူခရစ်တော်ဒီလူများအပြစ်တို့ကိုခံခြင်းကတခါတည်းကိုကိုပူဇော်ပြီးမှနောက်တစ်ဖန်ထိုတခင်ကိုမျော်လင့်လက်နေတော့သူတို့ကိုကယ်တင်ခြင်းအလို့ငါအပြစ်မှမဆိုဘဲပေါ်ထွန်းတော်မူ၏Okay, now the Bible, tomorrow to tap it out. Hebrew, can you to say, I'm going to send it. Hebrew, can you to say, I'm going to send it, tomorrow to you. Then it's all, Totekin Muga, Apiko, Pichinga, Yitku Digo, Puzo Bima, Payatki, Leia Benai, Asimye, Tanyue. Hallelujah, Amen. Dinyama, Yeshu Kritoga, Jesus Rokalama, tomorrow to Yipuzo Bibi Dawi. Hola? Nale Villa? Nale, no? ကျမတို့တော့လောက်ပြီးပြီးတော့ဆိုကျမတို့အခုလက်ရှိကာလမှာရောကျမတို့ဖျားရခင်နဲ့ဘလို့ပဋိညာပြုလို့ရမလဲဆိုတော့အစ်င့ကိုကျမသွားစေချင်တယ်အာမင်ဖျားကျမတို့တော့လောက်ပြီးပြီဒါမဲ့ကျမတို့ဖျားကျမတို့လောက်ပြီးကျမတို့ဘက်ကဘလို့ခံယူရမလဲခံယူပြီးကျမတို့ဘလို့ဆက်လက်ပြီးအသက်ရှင်ရမလဲဆိုကျမတို့သိဖို့လိုအပ်တယ်ပဋိညာပြုတဲ့အခါမှာအမြဲတမ်းအဲ့လိုရှိတယ်ဖျားရခင်ကလူတစုံတယောက်နဲ့ပဋိညာပြုတယ်အာဗြဟံကိုဖျားရခင်ပဋိညာပြုတဲ့အခါမှာသိရှိတဲ့အရက်ကနေချွတ်ခဲ့ဟုတ်လားငါတင့်ကိုလူမျိုးကြီးဖြစ်စေမယ်ငါတင့်ကိုကောင်းကြီးပေးမယ်လို့ဘုရားပြောတယ်အဲ့လိုပဲအာဗြဟံကပါယုံကြည်ခြင်းနဲ့သူရှိတဲ့ပြည်ကနေသူခြေလှမ်းလိုက်ရတယ်ထွက်လာရတယ်ဒီနေ့သူ့ရဲ့စေသူကဘုရားနောက်ကိုဘာဖြစ်လဲနာခံခြင်းယုံကြည်ခြင်းလိုက်တဲ့အခါမှာဘုရားခင်ကအာဗြဟံနဲ့ချိန်တဲ့အခါမှာတော့တစိတ်ခနဲ့ပဲသူ့ရဲ့နာမနဲ့ဘုရားခင်ကတစိတ်ခနဲ့တာဖြစ်တယ်ကျွန်တော်ကျမ်းစာမှာမြင်သွေးရပါတယ်ဟုတ်တယ်နော်အဲ့ဆိုတော့ဒီနေရာမှာလေယနေ့ကျမတို့တတတဲ့မှာတန်ရှင်ကျမတို့ဖျားရခဲ့တဲ့သွာလာတဲ့အခါမှာယနေ့ကျမတို့ခရစ်တော်ကကျမတို့အတွက်ပြောမယ်ဆိုရင်လုတ်ခဲ့ပြီဒါမဲ့ကျမတို့ကဘလို့နေ့စဉ်အသက်ရှင်တဲ့အခါမှာဖျားရခဲ့ရဲ့ဗရင်ရှင်ပြုတ်ခြင်းအသက်တာထဲမှာကျတော့ဘလိုမျိုးကျင်လည်ရမလဲဘလို့ရှောက်လည်ရမလဲဆိုတဲ့အကြောင်းကိုကျမဆက်ပြောပြချင်တာဖြစ်တယ်ဒီအရာကအရေးကြီးတဲ့အရာဖြစ်တယ်ကျမတို့ကိုယ်တိုင်သိဖို့လိုအပ်တဲ့အရာဖြစ်တယ်
အာမင်โอเคကျမ်းစာနောက်တစ်ပိုက်ကိုကျွန်မဖတ်စီခြင်းနဲ့ကျမဘေးရောက်ဖတ်စီခြင်းယောမကိုဖတ်စီခြင်းနဲ့ယောမခန်းကြီးစနစ်အငဲတင့်တဲ့နှစ်ကိုကျွန်မတို့ဖတ်ကြည့်အောင်ယောမခန်းကြီးစနစ်အငဲတင့်တဲ့နှစ်ကိုကျွန်မတို့ဖတ်ရအောင်တွေ့ပြီလားညီအကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျားတကင်နှစ်တက်ဒူမွေတော့လက္ခဏာနဲ့ပြည့်စုံသောရစ်ကိုသင်တို့ဒီပူဇော်၍မိမိကိုယ်ခန္ဓာကိုဖျားတကင်ဆက်ကတ်ခြင်းတည်းဟုတော့သင်တို့ပြုတ်အပ်တော်ဝတ်ကိုပြုတ်မိအကြောင်းဖျားတကင်ဤဂယုဏတော်ကိုထောက်၍သင်တို့ကိုငါတိုက်တွန်းနိုးစော်ပေ၏သင်တို့ဒီလောကီပုံတရံကိုမဆောင်ကြနှင့်ကောင်းမြတ်တော်အရာနှစ်တက်ဖွယ်တော်အရာစုံလင်တော်အရာတိဟုတော်ဖျားရကေအလိုတော်ရှိတော်အရာဒီအပေအရာဖြစ်ကိုတိနိုင်မိကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းတို့ရောက်ကြလောဟာလေလုယာအာမင်ဖျားရကေကယေရှုတော်ကြောင့်ကျမတို့ကခရစ်တော်ကိုယုံကြည်လက်ခံကြရနေကျမတို့ကဖျားရကေဘောနဂိန်းကယ်တင်ခြင်းတော်ရပြီဒါပေမဲ့ဘဝမှာကယ်တင်ခြင်းရယုံနေကျမတို့ကကောင်းစားတာမဟုတ်ဘူးနားလေတယ်နော်ဟုတ်လားတင်အားလုံးကကောင်းကင်ရောက်မဲ့သူတွေပဲဒါပေမဲ့ရှင်တန်တဲ့အချိန်မှာဖခင်ရဲ့ကောင်းကြီးရှိဖို့ကတော့ကျမတို့တတတာအဲထဲမှာကျမတို့ဘာလဲ living sacrifice လို့ပို့လို့အပ်တယ်အသက်ရှင်တဲ့ရစ်ကိုကျမတို့တတတာမှာပေးဖို့လို့အပ်တယ်ဒီရောက်ကိုဖခင်ကလူတိုင်းစီတောင်းတာဖြစ်တယ်အာမင်ဒီမှာရေးထားတယ်ဘာရေးထားလဲဆိုရင်တော့ညီကိုတို့တဲ့အသက်ရှင်သောလက္ခဏာအသက်ရှင်တယ်လို့ပြောတဲ့ခါမှာအော်ဆရာမလည်းအသက်ရှင်တာကျမလည်းခုလည်းရှင်နေရပဲလေဟုတ်လားဟလာအဲ့ဒါပဲပြောနေတာမဟုတ်အသက်ရှင်နေဆိုတော့ကမိတ်ဆွေဒီကျမ်းစာထဲမှာနက်နက်နဲနဲပြောမှာဆိုအသက်ရှင်ခြင်းလက္ခဏာဆိုတော့ကဘာကိုပြောလဲယူပါယုံရှိတဲ့တတ္တကိုပြောနေတာကမ္မဘုရားလက်ခုပ်တီးအောင်ဟာလေလုယာအာမင်အသက်ရှင်တဲ့လက္ခဏာဆိုတော့ယူပါယုံရှိတဲ့သူကိုပြောနေတာဖြစ်တယ်တင့်ကိုကြည့်ယူပါယုံရှိတဲ့သူဖြစ်ပါစေတင့်ကိုမေးလိုက်ဘာလဲမသိဘူးဘာလဲနားမလည်ဘူးမလုံးနဲ့တင်ကိုမေးလိုက်တဲ့ငါသာလုံးမှာငါဒီလိုသွားမှာငါတည့်တာဖြစ်မှာဟာလေလုယာ clear vision ရှိဖို့လိုအပ်တယ်ဖယားကတင်ကိုပေးတဲ့ယူပါယုံရှိနေဖို့လိုအပ်တယ်အသက်ရှင်ခြင်းလက္ခဏာဆိုတာကသမင်းဆိုင်မှာရေတောက်မှာအသက်ရှင်နေတာမဟုတ်ဘူးယူပါယုံရှိတဲ့သူဖယားကပြောနေတာဖြစ်တယ်ဖယားကသူ့သားသမီးကိုယူပါယုံရှိတဲ့သူဖြစ်စေချင်တယ်အသက်ရှင်တဲ့အခါမှာယနေ့အပင်တပင်ကိုကြည့်ပါအပင်တပင်ကအသက်ရှင်နေဆိုအပင်ပေါက်မယ်ကြီးလာမယ်နော်အပွင့်ပွင့်မယ်အတီးတီးမယ်အဲ့ဒါတီးရမျိုးစေ့ဖြစ်မယ်ရောင်းစားလို့ရမယ်ပြန်ဆိုင်လို့ရမယ်ဟုတ်တယ်မလားအဲ့လိုပဲတင့်ကိုလည်းဘုရားကအသက်ရှင်နေစရာကပါလေယူပါယုံထဲမှာတင့်အသက်ရှင်မယ်ယူပါယုံကိုတင်လက်တွေ့လိုက်လုပ်မယ်ယူပါယုံရဲ့အရာကိုယနေ့တရားဦးဆောင်မယ်ဟာလေလုယာယူပါယုံအပြစ်တင့်အပြစ်လူပေါင်းများစွာကောင်းချီးခံစားရမယ်တင့်အပြစ်လူပေါင်းများစွာလွတ်မြောက်မယ်အဲ့ဒီဘဝကိုဘုရားကသွားစေချင်တာဟာလေလုယာအာမင်ဒီနေ့ဒီနေရာမှာပြောထားတယ်အသက်ရှင်ခြင်းလက္ခဏာဆိုအဲ့ဒါကိုပြောတာဖြစ်တယ်ကျမ်းစာအသက်ရှင်တယ်ဆိုအဲ့ဒါမဟုတ်နော်တတိယ study လုပ်ပါကျမ်းစာအသက်ရှင်တယ်ဆိုယူပါယုံရှိတဲ့ဘဝကိုပြောနေတာဖြစ်တယ်မိတ်ဆွေသင်ယူပါအောင်မရှိသေးဘူးဆိုမဟုတ်သေးဘူးဖခင်တခင်ကဒီနေ့ဖခင်နဲ့ဗတိညင်ပြုတ်ထားတဲ့လူတိုင်းမှာဖခင်က promise ပေးတယ်အဲ့ဒီယူပါယုံနောက်ကိုလိုက်ရတာအာဗြဟံကြည့်သူယူပါယုံဖခင်တခင်ပေးတယ်ငါနဲ့လူမျိုးကြီးဖြစ်စီမှာထွက်ခဲ့သူထွက်ရတာဖြစ်တယ်ယူပါယုံနောက်ကိုလိုက်ရတာဖြစ်တယ်အသက်ရှင်နေရစ်ကျမတို့ဖြစ်တယ်ကျမတို့ကဖျားနောက်တားသမီးတွေဖြစ်တယ်ဆိုကျမတို့ကယူပါယုံနောက်ကိုကျမတို့တွားဖို့လိုအပ်တာဖြစ်တယ်အာမင်နောက်ထပ်ဒီမှာရေးထားတဲ့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဟာလေလုယာအာမင်တန်ရှင်ခြင်းလက္ခဏာဒီရားလေးလေးနဲ့ပါတယ်ဖျားရခင်ကလေသူသုံးတဲ့လူတိုင်းလူတိုင်းကတန်ရှင်တဲ့တတ်တာကိုဖျားရခင်အမြဲတမ်းစစ်တယ်မိတ်ဆွေပြောရအောင်ငါဟာတန်ရှင်တော်သူဖြစ်တယ်ဟာလေလုယာမိတ်ဆွေဖျားရခင်အသုံးပြုခြင်းခံချင်တဲ့တန်ရှင်ဆိုတာတန်ရှင်ရမယ်တန်ရှင်းစွာတွေးခေါ်ဖို့လိုအပ်တယ်တန်ရှင်းတဲ့ဆိုအပြင်ပိုင်းလပနေတာပဲပြောနေတာမဟုတ်တချို့ကအပြင်ပိုင်းတော့ရမ်းတန်ရှင်းတယ်လေတကိုရေပေါ့ဟုတ်လားဒါမဲ့ကျမတို့တန်ရှင်းခြင်းကကျမတို့ရဲ့မျက်စိတွေတန်ရှင်းဖို့လိုအပ်တယ်အဲ့ဒါကျမတို့လက်တွေတန်ရှင်းဖို့လိုအပ်တယ်မလုံးအောင်မက်ဆေ့တွေရှောက်မပေါ်နဲ့ဟာလေလုယာအာမင်လက်တန်ရှင်းဖို့လိုအပ်တယ်အာမင်ဟိုတချင်းတော့မဆိုတော့ပါလက်ကွန်ပန်းပန်းစေးပါနော်လူစုလူဝေးရှောင်းမလားအဲ့ဒီချင်းမဆိုတော့ပါမယ်မိတ်ဆွေယနေ့ကျမတို့မျက်စိတန်ရှင်ဖို့လိုအပ်တယ်ဖခင်မကြည့်ခိုင်းတာတွေရှောင်းမကြည့်နဲ့အာမင်ဟာလေလုယာမျက်စိတန်ရှင်ဖို့လိုအပ်တယ်ယနေ့ကျမတို့လက်တမျက်စိမတန်ရှင်ပြဿနာရှိရယ်ဒါဝိတ်ကြည့်ပါအရင်ကောင်းတဲ့သူဖြစ်တယ်ဒါမဲ့တော့ကြည့်မိမှားသွားတာဘဝပြတ်သွားတယ်
Hallelujah. Amen. အဲ့တော့ကျမတို့ဒါစင်ချင်ဖို့လိုအပ်တယ်။ယနေ့မိတ်ဆွေမျက်စိတန့်ရှင်းဖို့လိုအပ်တယ်။ရစ်ဖြစ်ဖို့ကျမပြောနေတာနော်။ဒါရေးကြီးတယ်။ရစ်ကောင်းတကောင်ကမတန့်ရှင်းတဲ့ရစ်ကောင်းတကောင်ကရစ်ပူစော်လို့မရဘူး။နားလဲလားမသိဘူးနော်။ရစ်ကနားပဲ့နေတယ်။နော်တူကခြေထောက်ကျိုးနေတယ်။အဲ့ဒီရစ်ကိုရစ်ပူစော်လို့မရဘူး။ကျမတို့တတမှာဖျားကောင်းကြီးခံစားကြ။ကျမတို့ရဲ့တတရစ်ဖြစ်ဖို့လိုအပ်
်လက္ခဏာဒီနေ့တန့်ရှင်းတဲ့အခါမှာကျမတို့ရဲ့အမြင်တွေတန့်ရှင်းဖို့လိုအပ်တယ်လက်တွေတန့်ရှင်းဖို့လိုအပ်တယ်ကြားတဲ့အရာတွေတန့်ရှင်းဖို့လိုအပ်တယ်ဟာလေလုယာအာမင်ဒီနေ့ကျမတို့ရဲ့ဒီအရာတွေကျမတို့ခြေထောက်တွေတန့်ရှင်းဖို့လိုအပ်တယ်ကျမတို့ဘေးနေရာတွားနေလဲကျမတို့ဆင်ခြင်ဖို့လိုအပ်တယ်အာမင်ဒီနေ့ကျမတို့ဖျားကြောင်ကိုတွားနေလားဂိမ်းဆော့နေရာတွားနေလားနော်ကျမတို့ဖျားကြောင်တွားနေလားအရက်ဆိုင်တွားတာများနေလားနော်ကျမတို့ခြေထောက်တွေတန့်ရှင်းဖို့လိုအပ်တယ်အာမင်ဒီနေ့တန့်ရှင်းခြင်းလက္ခဏာရှိဖို့လိုအပ်တယ်အများကြီးပဲပြီးတော့ကျမတို့အတွင်းစိတ်ကိုတန့်ရှင်းဖို့လိုအပ်တယ်ကျမတို့တွင်းထဲမှာလေဒီထဲမှာရှိတယ်ကျမဖခင်စီမှာစူတောင်းတယ်ဖခင်ခင်ပေါ်ပြရတဲ့အရာရှိတယ်မိတ်ဆွေကျမတို့စိတ်နှလုံးကိုတန့်ရှင်းဖို့လိုအပ်တယ်ကျမတို့စိတ်နှလုံးထဲမှာမတန့်ရှင်းရစ်ပူစောလို့မရအောင်မိတ်ဆွေအပြင်အသီးနှလုံးကအပြင်ကဘလောက်ပဲလာလာအထဲမှာပုံနေအဲ့အတီးကိုတင်မစိုက်တော့လားမစားဘူးမတုံးဘူးဖြစ်တယ်တုံးလို့မရအပြင်ဘလောက်ပဲလာလာအထဲမှာပုံနေတဲ့အတီးကိုဘယ်သူမှမစားဘူးဖြစ်တယ်မိတ်ဆွေဒီနေ့ဖရာတခင်ကလည်းလိုပဲဒီနေ့သူ့အတွက်ယင်းနေ့တင်အတ္တ living sacrifice ယင်းနေ့တင်တဲ့မှာရစ်ခဲ့တော့ဖရာတခင်နဲ့တင်ဗတိညင်ပြုတ်မယ်ဗတိညင်နဲ့သွားမယ်ဆိုတော့တင်တတ္တပပေးရမယ်ဖို့ခရှိတယ်ဒီလိုပဲမရအောင်အလကားမရအောင်ဗတိညင်သွားခြင်းဗတိညင်ဆိုင်တဲ့ယင်းနေ့ကတိကဝတ်ကိုတော့ကျွန်တော်တို့ live လုပ်ဖို့လိုအပ်တယ်ပြောမယ်ဆိုရင်ယနေ့ live ရှောက်ဖို့လိုအပ်တယ်ဟုတ်လားဟုတ်တယ်ဟုတ်တယ်နော်အဲ့ဆိုတော့ဒီနေ့ဘာပြောလဲယနေ့ကျွန်တော်တို့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာပြီးတော့နောက်တစ်ခုပါတော့အမေတော်ရည်လားမသိဘူးနောက်တစ်ခုပါတော့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖယားကနှစ်တက်ပွေတော့လက္ခဏာနဲ့ပြည့်စုံတော့ရစ်ကိုတင်းတို့တွေပူဇော်၍တဲ့မိမိကိုယ်ခန္ဓာကိုဖယားကစက္ကကျင်းချူတော့တင်းတို့ပြုတ်တမြတော့ဝတ်တို့ကိုပြုတ်မိအကြောင်းဖယားကဂူနာကိုထောက်ရင်တင်းတို့ကငါတိုက်တွန်းနိုးစော်ကြီးဒီနေရာမှာပါရီထားနောက်တစ်ခုကဖယားကနှစ်တက်ပွေတော့လက္ခဏာရှိဖို့လိုအပ်တယ်ဖယားကတင်းကိုကြည့်ရင်ဖယားကြိုက်တဲ့လူဖြစ်ဖို့လိုအပ်တယ်ကျမတို့လူတိုင်းလူတိုင်းမှာလေကိုကနော်ကြိုက်တဲ့လူဆိုတာရှိတယ်လူတိုင်းလူတိုင်းစိတ်ထဲမှာမရှိဘူးလားရှိတယ်ကိုလုတ်ပေါ်ဆောင်ပဲဖြစ်ဖြစ်တထေးပဲဖြစ်ဖြစ်တင်တထေးဆိုလဲတဲ့အလုတ်သမားတွေမှာတင်တဘောချတဲ့လူရှိတယ်တဘောချဆိုတာကျမဟိုမကောင်းတဲ့အတွေးနဲ့ပြောနေတာမဟုတ်ဘူးเนาะပြောချင်တာ interesting person ရှိတယ်အားလုံးမှာဟုတ်တယ်เนาะဒီနေ့မိတ်ဆွေတင်တရထဲမှာလည်းရှိမှာပါအဲ့ဆိုတော့ဖယားကစိတ်ဝင်စားတဲ့သူဖယားကနှက်တဲ့သူဖြစ်ဖို့ဖယားလိုရှိတယ်ဖယားကလူတိုင်းလူတိုင်းကိုချစ်တယ်ဒါပေမဲ့လေဖရားကြီးကောင်းကြီးပဲချီးမြှောက်လို့ရတယ်ကသူနှစ်သက်တဲ့တတ်တာရှိဖို့တော့လိုတယ်ဟာလေလုယာအဲ့စင်ဒီကျမတို့ကတွားဖို့လိုအပ်တာဖြစ်ပါတယ်ယနေ့ဗတိညင်ပြုတ်တဲ့အခါမှာအဲ့လောက်တော့မလွယ်ပါဘူးကျမ်းစာထဲမှာဖရားကြီးရွေးပြီးမှဗတိညင်ပြုတ်သွားတဲ့သူကသူတို့မှပေးရတဲ့အဖိုးခါဆိုတာရှိတယ်အလကားတော့ဘာပဲဘာမှမရအောင်အလကားတော့ဂျေစုတော်ပဲလေရှူရတယ်အသက်ရှင်ခွင့်ရတာဟာလေလုယာဒါတော့ဂျေစုတော်ကြောင့်ဖြစ်တယ်အမေအစတင်းရမှာကျမဘာပြောပြချင်လဲယနေ့ကျမတို့တတာထဲမှာယနေ့ဒီအရာကိုကျမတို့တတာထဲမှာဖရာကင်ကိုယနေ့ဗတိညင်ပြုတ်မယ်ဆိုဒီအရာကိုကျမတို့ပေးဖို့လိုအပ်တာဖြစ်ပါတယ်ပြီးတော့ကျန်းစာအောက်မှာရေးထားသေးတယ်ဘာရေးထားသေးလဲဆိုတော့တင်တို့ဒီတဲ့လောကီပုံတရကိုမဆောင်ကြနေတဲ့ကောင်းမြတ်တော်အရာနှစ်တက်ဖွဲ့တော်အရာစုံလင်တော်အရာတိဟုတော့ဖရာကင်အလိုတော်ရှိတော်အရာဒီတဲ့အပေအရာဖြစ်ကိုတည်နိုင်မိကြောင်းတဲ့တင်တို့စိတ်နှလုံးကအစ်စ်ပြေဆွေးပုံတရကိုပြောင်းလဲခြင်းတို့ရောက်ကြလောတဲ့ဒီညမှာလေးကျမစကလုံးလေးကို wipe ပြီးမှကျမပြောပြချင်တယ်။အဲ့ဒီအရာပါဆိုဖယားကအလိုတော်ရှိတော့အရာဒီအဘေးအရာဖြစ်တယ်ကိုတိနိုင်မိကြအောင်လေ။ဖယားကဘာတွေကိုကြိုက်တယ်လဲ။ဖယားကဘာတွေအလိုရှိလဲဆိုကျမတို့ဘယ်နှစ်ယောက်စဉ်းစားဘူးလဲ။အာ35ယောက်လက်ထောင်အားလုံးစဉ်းစားတင်ပြီ။ hallelujah ။တမရောလေတခါကျမတို့လေတခါကကိုယ့်အကြောင်းကိုအရင်စိတ်ဝင်စားတယ်။ငါဘာကြိုက်လဲ။ငါဘယ်သွားချင်လဲငါဘာလုပ်ချင်လဲဟလားကျမတို့ကကိုနှစ်သက်တာကိုမတိကြောက်လားတိတယ်ဥမာဆရာဒေးဗစ်ကိဆိုကျမတိရယ်လေနော်သူဘာကြိုက်တယ်လဲဆိုတော့ဒါဣတီတီစားစားကြိုက်တယ်တဲ့သူပြောတယ်နော်ဟုတ်လားဟလားပြောချင်တဲ့တဘောကဘာလဲဆိုရင် तू ကြိုက်ရကျမတို့ကယင်းနီလို့တိတာပေါ့လေနော်ပြောချင်တဲ့ကကိုကြိုက်တာတော့ကိုလူတိုင်းကတော့တိတယ်ဒါပေမဲ့ဖယားဘာကြိုက်လဲဆိုတော့ကျမတို့စဉ်းစားရလား
Think about it. ပြန်စဉ်းစားကြည့်နော်ငါဖယားတကင်နေ့တိုင်းမှာဖယားပါကြိုက်လေကျမတို့စဉ်းစားပြီးမှအသက်ရှင်ရလားဖယားပါသဘောကျလေဖယားပါဆိုသဘောမကျောက်လေဖယားကပါကြိုက်လေဖယားပါမကြိုက်ဘူးလေကျမတို့တွေးဘူးလားအချိန်ကြာပြီးပြီးတော့စဉ်းစားဘူးလားမစဉ်းစားဘူးအဲ့တော့မစဉ်းစားကြကျမတို့အဲ့လိုမျိုးပုံစံမဖြစ်နေဘူးလေမိတ်ဆွေဒီကနေ့ကျမတို့ဆုံးဖြတ်ရအောင်ကျမတို့2020နှစ်မှာယနေ့ကျမတို့ပါကြိုက်လေဆိုရယ်ဖယားပါကြိုက်လေချင်းရောင်းတင်းကြီးနဲ့ချိန်မို့လိုအပ်ပြီဟာလေလုယာအာမင်ယနေ့ငါပါကြိုက်လေဆိုဖယားပါကြိုက်လေဆိုတီးဖို့လိုတယ်နိုယာသူပါကြိုက်လေဆိုဖယားပါကြိုက်လေဆိုတီးတယ်ကျဲစာထဲမှာဒါကြောင့်နိုယာရစ်ပူစော်တာရစ်ပူစော်တဲ့အခါမှာတကယ်တော့သူတိုးဒီနော်တင်းမောထဲမှာပါလာတာအများကြီးပါလာတယ်မဟုတ်သရိစံတကောင်တကောင်မှာခုနှစ်ကောင်ပဲပါတာရစ်ပူစော်လိုက်တော်တော်လေးရှုံးတယ်လေတော်တော်လေးထိခိုက်တယ်ဒါပေမဲ့ဘာလို့လဲအဖိုးခါနဲ့သူကပေးတာအဖိုးခါနဲ့ပါလာတာအများကြီးမကျန်တော့တာမဟုတ်အဲ့ဒီထဲမှာမှသူဘာလို့လဲရစ်ပူစော်အကောင်းဆုံးကိုသူ selection လုပ်တယ်အဲ့ဒီရောင်အကောင်းဆုံးကိုသူရွေးတယ်အဲ့ဒါကိုဘာသူဘာလို့လဲအဲ့ဒီအကောင်ကိုတတ်တာဖြစ်တယ်အဲ့ဒီတက်ပြီးတာတွေးတွန်းနေပြီးရစ်ပူစော်ဖယားကကြိုက်တယ်နော်အေးရဲ့ရစ်ပူစော်ရဲ့ရောင်အဲ့ကြောင့်ဘာလို့ဆိုနော်ရစကားပြန်ပြောတာဖြစ်တယ်အော်ဖယားကစကားပြန်ပြောတာဖြစ်တယ်အမဘာဖြစ်လို့နော်အေးပူစော်ရဲ့ရစ်ကိုဖယားကသဘောကျဆိုကျမခဏပြောအဖိုးခါပါတယ်နှလုံးသားပါတယ်ဒီကျမတို့တတတာချင်းမှလည်းဖယားနဲ့ဗတိညင်ပြုတ်မယ်ဆိုရင်တော့လွယ်လွယ်တော့မရအောင်ဈေးမပေါ်ဘူးဗတိညင်ကကျမတို့ဘက်ကနေအဖိုးကပေးရမယ့်အရာရှိတယ်အသက်တာတန်ရှင်းချင်းဖယားကနဲ့တတာဖြစ်ဖို့ဟာလေလုယာကျမတို့ဘက်ကနေပေးရမယ့်အရာရှိတယ်ကျမတို့ဘက်ကနေလိုက်နာရမယ့်စီကံတော့ရှိတယ်အဲ့ဒါပြီးရင်တော့ဖယားကကောင်းချီးပေးမှာပေါ့အာမင်ကောင်းချီးမလို့ချင်ဘူးလားအားလုံးလိုချင်တယ်။ကောင်းကြီးလိုလိုချင်တယ်။ကျမတို့ဖယားကသတ်မှတ်ထားတဲ့အရာတော့မလိုက်မလို့မရဘူး။ကျမတို့ဒါကဖယားကလုံနိုင်လို့ကျမတို့လုံခိုင်းတာပါ။ဖယားကကျမတို့မလုံနိုင်တဲ့အရာအားလုံးကိုသူလုံပြီးပြီးသွားပြီ။ကျမတို့လုံနိုင်တဲ့အရာကိုတော့ဖယားကတင့်ကိုပေးထားတာဖြစ်တယ်။ဒီအရာကိုကျမတို့ကလုံဖို့လိုအပ်တာဖြစ်တယ်။ဗတိညင်ပြုတဲ့အခါမှာကျမတို့ပါလား။ကျမတို့အသက်တာဖယားကကို living sacrifice ။ဒီနေ့အသက်ရှင်ခြင်းလက္ခဏာယူပါရုံရှိတဲ့ဘဝ။ဒီနေ့တန်ရှင်းခြင်းလက္ခဏာတန်ရှင်းတဲ့အတ္တဖယားကနှစ်တက်ဖွယ်တော့လက္ခဏာဖြစ်ဖို့ကျွန်တော်အလိုဖယားအလိုရှိတာဖြစ်တယ်ဖယားကဘာကြိုက်လဲဖယားဘာမကြိုက်ကျွန်တော်တိဖို့လို့ပြီးတော့ဖယားကဘာလိုရှိလဲဖယားဘာလိုမရှိကျွန်တော်စိတ်ဝင်စားဖို့လိုအပ်တယ်ကျွန်တော်လူတွေကတော့ကိုယ်စိတ်ဝင်စားတဲ့လူဆိုကျွန်တော်အကုန်လုံးရှာလာမေးတာချိန်နေပေးတာဟုတ်လားဖယားကိုကျွန်တော်အဲ့လောက်သာချိန်ပေးဆိုကျွန်တော်ထိတ်ရောက်နေတာကြားလာပြီဟာလေလုယာအာမင်2020နှစ်မှာကျွန်တော်ပြောင်းရအောင်အာမင်ကျမတို့ကိုစိတ်ဝင်စားတဲ့ဖယားကိုပို့စိတ်ဝင်စားရအောင်ကျမတို့ဘာကြိုက်လဲဆိုတော့ဖယားဘာကြိုက်လဲဆိုတော့ကျမတို့ပြောင်းတွေးရအောင်ဟာလေလုယာငါဘာဖြစ်ချင်လဲဆိုတော့ဖယားဘာဖြစ်ချင်လဲဖယားဘာလုံးစေချင်လဲအဲ့ဒီအရကငါအဖို့ခပေးပြီးလုံးမယ်ဟာလေလုယာအဲ့လိုကျမတို့ဆုံးဖြတ်ချက်ချဖို့လိုအပ်တယ်ဒါကကျမတို့ဘက်ကနေပြီးအသက်ရှင်ခြင်းလက်ကကျမတို့ဘာလဲရစ်ကောင်ခဲ့လို့ကျမတို့တတ်တာဖယားရခင်ကိုယနေ့ပေးဖို့ပြလို့ရှိတာဖြစ်တယ်အာမင်နောက်ထပ်တစ်ခုကျမတို့ဘယ်လိုမျိုးပုံစံနဲ့ကျမတို့ဘုရားသခင်ရဲ့ဗတိညင်ပြုလို့ရလဲဒါကကျမအသက်တာနဲ့ဘုရားသခင်ရဲ့ပတ်သက်ပြီးဗတိညင်ပြုရရာဖြစ်တယ်နံပါတ်1အချက်သွားရအောင်တုတ်တန်ချက်ခန်းကြီး3ကြီးအောင် Okay ရသေးလား Okay hallelujah အာမင်ယနေ့မိတ်ဆွေဒီကနေ့သင်အပ်တာအထဲမှာဘုရားသခင်အထူးကောင်းချီးပေးတော်မှာဖြစ်တယ်အာမင် Okay ကျမတို့တုတ်တန်ချက်ခန်းကြီး3ကိုကျမတို့သူကတွေ့ပြီဆိုရင်ဖတ်ရအောင်တော့ကြာခန်းကြီးသုံးအငဲကျမ6ကနေ10ကိုကျမဖတ်စေချင်တယ်တင်းနဲ့သုံးတင်းဒီကိုစာနဲ့အဥတီတော်အသီးနှံရှိသမျှတို့ကိုထာဝရဘုရားပူဇော်လောတို့ပြုလင်တင်းဒီစပကြီးတို့ဤကျွဲဝရဇပတိနေရာတစားတို့ကိုအတ္တတော်စပြည့်ရန်ရှာလိုက်ပြီတဲ့နမနဲ့နေနဲ့ကျမတို့အသက်တာထဲမှာဖယားနဲ့ဗတိညင်ဘလို့ပြောပြလို့ဆိုတော့ကျမတို့ရဲ့ငွေရေးချင်းနဲ့ဖယားဗတိညင်ပြုလို့ရတယ်မေဆွေငွေကြီးတဲ့ဖခင်တင့်တတော်စိတ်ဝင်စားတယ်ဒါကြောင့်ကျမတင့်တတော်ခဏခါကျမပြောပြတော်ပြီးတော်ပြီးဟုတ်လားအဲ့ဆိုတော့ဒုတိယနေ့ကကျမတို့ငွေကြီးဖခင်ကောင်းကြီးပေးတဲ့ရာနဲ့ကျမတို့ဖခင်ကနေဗတိညင်ပြုလို့ရတယ်ဟာလေလုယာကျမ်းစာကိုဒီမှာလေးကျမတေချာဖတ်စီခြင်းနော်ကျမ်းစာကိုပါလေဆိုဝိုင်းထားလိုက်ကျမအငယ်ကိုးမှာဗာရီတာတင်ပြီးတဲ့ကိုးဥစ္စာနဲ့အဦးတီတော်အသေးနဲ့ရှေ့ရမြတို့ကိုထာဝရဖျားပူဇော်လို့တဲ့ရှေ့ရမြပြောကြအောင်ရှိတယ်မြဟာလေလုယာပြောကြအောင်ရှိတယ်မြဒီမှာအဲ့စကလုံးကျမတွေ့တော့ shock ရသွားတော့ wow you know စေတနာရှိတယ်တော့မပြောထားအောင်ရှိတယ်မြတဲ့ချမ်းတယ်နော်ဖခင်ဒဲပဲ
်အာမင်ဖယားရခင်ကယနေ့ဖယားရခင်အတင်ပရိညာပြုတဲ့အခါမှာဖယားရခင်ကလေယနေ့သစ်စီမှာအဦးတီးတောင်းတဲ့အခါမှာရှစ်ရမြအကုန်ပေးပါတဲ့အဲကျွန်မလည်းဆုံးဖြတ်တယ်ဒီတလားကျွန်မရတဲ့ကောင်းကြီးအကုန်လုံးဖယားအတွက်ကျွန်မပါဝင်တယ်မိစေတင့်ကိုလည်းဖယားရခင်ကအဲ့လိုမျိုးပြောနေတာဖြစ်တယ်တချို့ကပြောဆာမရေဒါပြလိုက်ကျွန်မအိမ်သားခပ်လို့လုံးပါလေဖယားတာဝန်ယူပေးလိုက်မယ်ဟာလေလုယာအာမင်ကျွန်မလည်းပြောတယ်ကိုရောကိုရောတာဝန်ယူတော့နော်နော်အကုန်လုံးထည့်လိုက်နော်အကုန်လုံးပေးလိုက်ကိုရောတာဝန်ယူပေးဟာလေလုယာအာမင်မိတ်ဆွေဒါမဲ့လေကျွန်မပညာရှိတယ်ဆိုရင်လေမိတ်ဆွေအဲ့လိုမျိုးမခတ်ဘူးနော်အဲ့လိုမခတ်ကျွန်မတို့အမြဲတမ်း plan လုပ်ထားတဲ့သူတွေကဒီတလအတွက်ရတဲ့ကောင်းကြီးကိုပေးတာဘာမှမဟုတ်ကျွန်မတို့ပြဿနာမရှိဘူးတချို့လူတွေကပြဿနာရှိကောင်းရှိတယ်ဒါပေမဲ့လာမယ့်နှစ်အတွက်ပြဿနာမရှိအောင်ခုချိုးပြင်ပါအာမင်ဒီ plan A plan B plan C တွားဖို့လိုတယ်တချို့ plan နော်မဟုတ်တနည်းအားဆရာစောတင်းနဲ့စိတ်သက်လေးကိုရန်တော်ကြားတယ်ဒီနေ့ဖျားလူတွေကအမြဲတမ်းပါလို့ရမှာဆိုကျမတို့ 3 generation ကိုကျမတို့ကကောင်းကြီးဖြစ်စီကိုအသက်ရှင်ရမယ်တဲ့။တာမန်လူကတော့တဲ့ဒီလာမဲ့ Friday အတွက် plan လုပ်ကြတယ်တဲ့။ပညာရှိလူဖျားသားသမီးတွေကလာမဲ့3နှစ်လာမဲ့3 generation နဲ့ planning လုပ်တယ်တဲ့။ဒီနေ့မိတ်ဆွေကျမတို့အဲ့လိုမျိုးပညာရှိဖို့လိုအပ်တယ်။ကျမတို့ဒီလာမဲ့ Friday အတွက်ပဲ plan လုပ်တဲ့သူမဖြစ်ရအောင်လာမဲ့ 3 generation အတွက် plan လုပ်ရမယ်။မိတ်ဆွေ 3 generation တော့တင်းရဲ့သားသမီးသားမီးသားမီး 3 generationအဘရန်အေးဇက်ယာကုပ်ကြီးကောင်းကြီးတွေကစီးစင်းနေတာမိတ်ဆွေတင့်ကိုလည်းဖျားတကယ်အဲ့ဒီဘဝကိုတွားစေချင်တယ်ဒါမဲ့တင်ပဒိညာတော့ဖျားနဲ့ယဉ်ပြုတ်ဖို့လိုအပ်တယ်အဲ့မှာငွေရေးချင်းမှာပဲရှိတမျှတဲ့ရှိတမျှအားလုံးဖျားတကယ်ပေးဖို့ဖျားလို့ရှိတယ်အဲ့ဒီပဒိညာကိုဖျားတကယ်တင့်ကိုပေးစေချင်တယ်မိတ်ဆွေစိန်ခေါ်ပါအာမင်ကျမလည်းစိန်ခေါ်တယ်ကိုရောယနေ့ကျမဖျားကိုဒီလာမှာရတဲ့အရာအကုန်ကောင်းကြီးပြုမယ်အကုန်မျိုးစေ့ချဲတယ်ဖះရောက်ကြပြီမိတ်ဆွေတင့်တတာထဲမှာအဲ့လိုသွားပါအဲ့လိုဖះသွားဖို့ဖះလို့ရှိတယ်အာမင်ဒီနေ့ကျမရဲ့တတာထဲမှာလည်းကျမကလေဖះပြောရင်အကုန်လိုက်လုပ်တယ်ကျမမကြောက်ဘူးအကုန်လိုက်လုပ်တယ်အသေးစိတ်ကုန်လိုက်လုပ်တယ်အဲ့လိုလုပ်ရင်ဖះတင့်ကိုကောင်းချီးပေးလိမ့်မယ်မိတ်ဆွေစပါမိတ်ဆွေအစပြုပါအကယ်လို့တင့်တတာမှာအရန်ခတ်တယ်ဆိုလည်းဖះကိုပြောပါ plan လုပ်ပါနောက်နှစ်မှာတင်ဘလို့လုပ်မလားဒီနေ့မှာတင်ဘလို့လုပ်မလဲစဉ်းစားပါဖះစကံနဲ့အနီးလန်းတောင်းပါတချို့တွေကအဦးတီးပေးတဲ့အခါအကုန်မပေးနိုင်တဲ့လူရှိရဲ့အတူတူရနအူတီထဲမှာနော်နာနစပေးမယ်သုံးစပေးမယ်လို့ရှိတယ်ရပါတယ်မိတ်ဆွေကျမအပေးချင်တယ်ဖခင်နဲ့ဗရင်ညင်ပြုတ်ပါအစမှာဖခင်နဲ့ဗရင်ညင်ပြုတ်ပါအာမင်လူတတော်များကဖခင်နဲ့ဗရင်ညင်မပြုတ်တဲ့ခါမှာလေဘဝမှာအမြဲတည်းဒီလိုဖြစ်နေတာမြောက်တောက်ဖြစ်နေတယ်ဘဝမှာကောင်းချီးမခံစားရအောင်ကြုံလိုက်ရတဲ့ပြဿနာလဲတူပဲသူ့ကြည့်လိုက်အမြဲတမ်းမောနေတာပဲသူ့ကြည့်လိုက်အမြဲတမ်း pressure တွေပဲမိတ်ဆွေတင်းနာနေရလို့ဝမ်းမြောက်ဖို့ဖះလို့ရှိတယ်။တင်းကိုကြည့်လူတွေကကောင်းကြည့်ရဖို့ဖះလို့ရှိတယ်။တင်းကိုကြည့်လူတွေကအားကြတဲ့သူဖြစ်ဖို့ဖះလို့ရှိတယ်။တင်းနာမှာဖះရှိကြောင်းထင်ရှားဖို့ဖះလို့ရှိတယ်။အာမင်အဲ့တော့ကျမတို့ဘာလို့ရလဲ။ဗတိညင်ကဘာလဲ။ကျမတို့ငွေရေးကြည့်တဲ့ဖះကိုဗတိညင်ပြုတ်ဖို့လိုအပ်တယ်။ပြောချင်တာအဖိုးခပေးရမယ်။နောအေးလည်းအဖိုးခပေးခဲ့တယ်။အာဗြဟံလည်းအဖိုးခပေးခဲ့တယ်။အာဗြဟံဖះတောင်းတာနှစ်တောင်းငါပေးတယ်။တရားပဲရှိတာ။ကျမသာအင်ကြီးတစုံဒီတစုံရှိကျမလာတောင်းကျမတိတ်မပေးချင်ဘူးတကူပဲရှိကျမတိတ်မပေးချင်ဘူးနော်ဒါဖယားလေအာဗြဟံတောင်းတဲ့ခါမှာအာဗြဟံကပါလဲဖယားတောင်းတဲ့ရာကို तू ပေးတယ်ပေးတဲ့ကြောင့်ဖယားတကပဲပြောတယ်ငါနှစ်ကိုငါရဲ့အရာရာအားလုံးနှစ်ကိုပေးမယ်ဆိုပြီးဖယားကဂတိပြန်ပေးတာဖြစ်တယ်မိတ်ဆွေကြည့်ပါဒီနေ့တင်းနဲ့ကျမတက်တာထဲမှာလဲဖယားတခင်နဲ့ဗရင်ရှင်ပြုတ်တဲ့ခါမှာအဲ့လိုသွားဖို့လိုအပ်တာဖြစ်ပါတယ်ငွေရေးချင်းနဲ့ကျမတို့ဖယားတခင်ဗရင်ရှင်ပြုတ်ဖို့လိုအပ်တယ်တင်းရဲ့ဖျားရခင်ကောင်းချီးပေးတယ်အောင်ဖျားကိုပေးတဲ့အခါမှာတင့်ကိုဖျားတယ်တိတ်လက်ရှန်လက်ပြန်ကောင်းချီးပေးလိုက်မယ်ကျမတက်တာကျမငွေရေးချေးကျမတိတ်စိတ်ပူစရာမလို့နော်ငွေရေးချေးတော့ကျမတိတ်ဆူတောင်းတာတော့မရှိဘူးနော်ကောင်းချီးဖျားရခင်ပေးတယ်ဟာလေလုယာအာမင်ကျမယုံကြည်တယ်ဒီတနေ့ဆိုပိုကောင်းချီးရတော့မှာဟာလေလုယာအာမင်ဒီတနေ့ဆိုဆရာဆိုပရိုဖက်ပြုတဲ့ channel အင်းနေဝဲတော့မှာဟာလေလုယာချန်တော်ဝယ်ထားပြီကွာကြာလာပြီနော်ဟုတ်လားအိမ်ဆောက်ဖို့ပဲလိုတော့တာဟုတ်လားအဲ့ဒါခုတော့ယူပါယုံပြောင်းလိုက်ဝယ်ဆောက်ပြီးတာပဲဝယ်တော့မယ်နောက်တက်တစ်ဆင်းကတော့ဆောက်ပြီးတာပဲဝယ်တော့မယ်အာမင်ဒီမိတ်ဆွေအားပေးပါရစေကျမတို့တတ်တာထဲမှာဗတိညင်နဲ့သွားတဲ့ခါမှာလေမိတ်ဆွေတင်လို့တဲ့အရာအလုံးဖျားတကင်တောင်းဝန်ယူပေးမှာဖြစ်တယ်ဒီနေ့ဗတိညင်ပြုတ်ပါဖျားနဲ့ငွေရေးကြီးဆိုတာလူရဲ့နှလုံးသားမှာအမြဲတမ်းရှိတဲ့အရာဖြစ်တယ်ဒါကြောင့်တင်းရဲ့ငွေရေးကြီးဖျားတကင်နဲ့ဗတိညင်ပြုတ်ပါတချို့တွေဖျားရခင်ငွေကြီးပြင်းရင်မပြုတ်တဲ့အခါမှာယင်းထိုးဖောက်မှုမရအောင်ကောင်းကြီးမရှိဘူးကောင်းကြီးနဲနေတယ်မိတ်ဆွေနဲနေမြောင်းအောင်လုပ်ရမယ့်နေရာဖျားနဲ့ပြင်းရင်ပြုတ်ပါ
တည့်ရဲ့ဖျားတဲ့ပရိရှင်ပြုတ်ရဲဆိုတင့်တရာထဲမှာအထူးကောင်းကြီးရမှာဖြစ်တယ်ဟာလေလုယာအာမင်โอเคနောက်တစ်ခုကျွန်မသွားချင်တယ်โอเคရသေးလားโอเคကျွန်မတို့ဆက်ပြီးမှကျွန်မတို့ကြည့်ရအောင်နောက်တစ်ခုပရိရှင်ကျွန်မတို့ဖျားရခင်နဲ့ဘယ်လိုမျိုးပြုတ်လို့ရသေးလဲเนาะနောက်တစ်ခုကျွန်မအားပေးချင်တယ်အဖတ်ကြည့်ရအောင်ဟေဘေးခန်းကြီး73အငယ်55 26ကိုကျွန်မတို့ဖတ်ကြည့်အောင်โอเคတွေ့ပြီဆိုကျွန်တော်တို့ကဖတ်ရအောင်ထို့ကြောင့်ငါတို့ဒီဖျားခင်ကြီးဂျေဇုကိုဝင့်ခံလျက်နှုတ်ခတ်အသီးသီးဟူတော့ချီးမွမ်းခြင်းရစ်ကိုဖျားခင်ယေရှုခရစ်အဖြစ်ဖျားခင်ရှေ့တော်၌အစဉ်ပူဇော်ကြကုန်အံဂျေဇုပြုခြင်းဩစာဝင့်ခတ်ခြင်းအမှုတို့ကိုမမေ့လျော့ကြနှင့်ထို့တို့ရစ်ကိုဖျားခင်အာရနှစ်တက်တော်မူ၏တဲ့ဖျားခင်ကဗြင်ပြုလို့ရတဲ့အရာအများရှိတယ်ဒါပေမဲ့ဒီနေ့မှာကျမဒီရာလေးကိုပြောပြထပ်ချင်နေတယ်3ခုနံပါတ်3ချက်နေတယ်ဒီနေ့မှာပဲထို့ကြောင့်သင်တို့တွေဖျားရခင်ကြီးဂျေဇုတော်ကိုဝင့်ခံရတဲ့နောက်ခါတီးတီးဟူတော့ချီးမွမ်းခြင်းရတဲ့ကျမတို့ဗဇက်ကနေဖျားရခင်နဲ့ချီးမွမ်းခြင်းပြင်ပြင်ပြုလို့ရတယ်ဟာလေလုယာလုံနိုင်လားဒါအားလုံးလုံနိုင်နေသမင်းမစားတတ်ဘူးလားစားတတ်တယ်တချင်မစိုးတတ်ဘူးလို့တော့မပြောနဲ့အာမင်အာမင်မစိုးတတ်လဲလိုက်ဆိုလိုက်အာမင်ไล่โซไล่กี้มาเต้นเลยกิซ่าไม่ใช่พยาน้าเลยแต่แม้ติชิม้วนบ่หลัวเดะตะชิ้นสรว่าเบเลชิม้วนน่ะบ่ป่าวบ่าโลยามเลยพยาก้าวเม็ดจองญาญๆตะติคั่นมาปาวินจิมาพยาโอ้ก้าวเม็ดจองตะติคั่นมาหุล่ะพยาก้าวเม็ดจองแชร์ให้หลบอ่ะไอ้หยาก็เลยพยาโกชิม้วนชิยิดติปูซอนี่ล่ะဖြစ်တယ်တင်လို့လို့ရတယ်ကောင်းကင်နိုင်ငံရောက်ရင်လေဒီနေ့တင်ငွေကြီးလဲတင်လူငွေပေးเสียမလို့တော့တင်တတာလဲပေးเสียမလို့တော့ကောင်းကင်ရောက်နေပြီဟုတ်တယ်မလားကောင်းကင်မှာတင်ပေးလို့ရတဲ့အတခုကချီးမွမ်းခြင်းပဲဖြစ်တယ်။ဒါကြောင့်မိတ်ဆွေလောကမှာကျမတို့ပေးလို့ရတဲ့ရစ်ကိုကျမတို့ပေးဖို့ဘုရားလိုရှိတာဖြစ်တယ်။ကျမတို့ဗတိညင်ပြုတ်တဲ့အခါမှာဒီအရာတွေကကျမတို့ဘုရားရဲ့နဲ့ဗတိညင်ပြုတ်လို့ရတဲ့အရာဖြစ်တယ်။ကျမတို့အသက်တာဘုရားနဲ့ဗတိညင်ပြုတ်ရမယ်။ကျမတို့ငွေရေးချင်ဘုရားနဲ့ဗတိညင်ပြုတ်ရမယ်။ကျမတို့နှုတ်ခမ်းချီးမွမ်းခြင်းကိုးကွယ်ခြင်းဒါဘုရားနဲ့ဗတိညင်ပြုတ်ရမယ်။ကျမ်းစာထဲမှာရေးထားတယ်လေအဲ့ဒီကျမ်းစာမှာဘုရားတခင်ဘာပြောထားလဲ။ဖျားရခင်ရှေ့တော်နဲ့အစင်ပူဇော်ကြကုန်ဟာတဲ့အစင်လို့ပြောတဲ့စကားလုံးကိုတေချာ white ထားကျမ်းစာဖိုင်ချစ်ပါဆိုအဲ့လိုမျိုးချစ်ပါဖျားပြောပြီဆို white ထားတာငါလက်တွေ့လို့ရမယ်ဟုတ်လားချီးမွှားရမယ် hallelujah အစင်ချီးမွှားမှာတဲ့ပြောမစအစင်တက်တေကမှာအစင်ကောင်းမြတ်ကြောင်းကိုဝေငါပါပြောပါတင်းနှုတ်နဲ့ဖျားကိုအမြဲတမ်းကောင်းမြတ်ကြောင်းကိုချီးမွှားမဖျားလို့ရှိတယ်ဒါကကျမတို့ဗြင်ညင်ပြုတ်နေတာဖြစ်ပါလေပြည့်ဒီမှာကျန်းစာမှာလေးထားတယ်တဲ့ဘာရေးထားလေးတဲ့ဆိုတော့ယနေ့ကျမတို့အောက်မှာရေးထားတယ်ဂျေဇုပြုခြင်းနဲ့ဩစာဝင့်ငှခြင်းအမှုတော်ကိုမမေ့လျော့ကြနေတဲ့မေ့နေလို့ဖြစ်တယ်ဒီကလူတွေမေ့နေတယ်မိတ်ဆွေကိုပြောငါမမေ့တော့ဘူးကျန်းစာမှာဘာရေးထားလဲဆိုတော့ဂျေဇုပြုခြင်းနဲ့မိတ်ဆွေဂျေဇုခံထိုက်တဲ့သူတွေတဲ့မှာဂျေဇုပြုခဲ့လို့ဂျေဇုပြုပါဒါကတော့ရစ်ပူစော်နေတာဖြစ်တယ်ဥမာတင်းရဲ့မိဘတွေဖြစ်နိုင်တယ်ဟုတ်လားရတဲ့တင်မိပါရဖြစ်နိုင်တယ်။ဟိုမှာတင်းဆက်ဆံမရဖြစ်နိုင်တယ်။ဟုတ်လား။တင်းကိုဂျေဇုပြုခဲ့လို့ရှိနိုင်တယ်။ဒီမှာရတဲ့ဂျေဇုပြုတရားမဲ့သူဂျေဇုပြုဖို့ရတဲ့ဘုရားကလိုတော်ရှိတာဖြစ်တယ်။မိတ်ဆွေတခါခါကြရင်ကျမတို့ကလေယနေ့ဘာဖြစ်လဲဆိုမေ့နေတတ်တယ်။ဂျေဇုပြုကိုမေ့နေတတ်တယ်။ဂျေဇုပြုခြင်းနဲ့ဥစ္စာဝင်ကခြင်းမို့မမေ့ကြနဲ့တဲ့။ဒီတရားကဘုရားနှစ်တတ်တဲ့ရာဖြစ်တယ်တဲ့။မိတ်ဆွေကျမတို့တတ်တာချင်းမှလေယနေ့ဘုရားကလိုရှိတဲ့ရာကပါလေ။ယနေ့ဖျားရခင်ဂျေဇုပြုတ်ခိုင်းတယ်လို့ဂျေဇုပြုတ်ပါတချို့ဘဝမှာဂျေဇုကမ်းကြတယ်အဲ့ဂျေဇုကမ်းတယ်လို့ဖျားရခင်ဘယ်တော့အကောင်းကြီးမပေးဘူးစဉ်းစားကြည့်ကိုယ်တတတာမှာကိုငါဘာကြောင့်ကောင်းကြီးဒီလောက်ထိနဲနေတရားလဲငါဘာကြောင့်ကောင်းကြီးမရသေးရလဲငါဘုထုငါဂျေဇုပြုတ်ဖို့လိုအပ်တယ်လဲကိုယ့်ကိုပြန်မေးပါဂျေဇုပြုတ်ထစ်တဲ့လူကိုဂျေဇုပြုတ်ပါအော်နာလို့ပါဂုံပြုတ်ပါဟာလေလုယာဂျေဇုပြုဖို့မေ့နေတဲ့တော့ကြောင့်မလို့ကျမတို့တတတာထဲမှာကောင်းကြီးတွေနဲနေတာဂျေဇုပြုဖို့ဘုရားလိုရှိတယ်တင့်ကိုဘယ်သူဆုတောင်းပေးလဲဤနေ့တင့်ကိုဘယ်သူဂျေဇုပြုခဲ့ပေးလဲဤနေ့တင့်အတွက်ဘယ်သူမတည့်ရက်ပေးခဲ့လဲဂျင်းနေ့ဂျေဇုပြုရမယ်သူဂျေဇုပြုပါအဲ့ဒါကဘာနဲ့တူလဲတလား connection လောက်ထားတာဗတိညင် connection လောက်ထားတာနဲ့တူတယ်ကျမ်းစာထဲမှာရှုရိအမျိုးသမီးဒီကခဏခါကြားပါမှာပါနော်ဆက်ဆက်မတွေလည်းအမြဲပြောရှုရိအမျိုးသမီးကသူပါလို့လားအဲ့လိရှေအဲ့ဒီမျိုးကိုလာတဲ့ခါမှာသူမြင်တယ်လေ။အော်ဖျားလို့အမှုတော်ဆောင်ပဲဆိုပြီးသူကလုပ်လဲ။အဲ့ဒီဖျားလူလာနေဖို့ဆိုပြီးသူကအခန်းသူ့အိမ်ရအပေါ်မှာအခန်းလူကိုသူလှုပ်ထားပေးတယ်။ဖျားလူကိုနေဖို့ဆိုသူကြီးစုပြုတ်တယ်။သ
မကြည့်ပါဂျေစုပြုတဲ့အခါမှာလေဒီအမျိုးသမီးကကလေးမရှိဘူးသူကလေးလည်းမတောင်းဒါမဲ့ဒီမှာပါလို့လဲဆိုတော့အဲလိရှာပြောတယ်သူတဲ့ငါ့ကိုဂျေစုပြုတယ်တဲ့ဒါကြောင့်မလို့တဲ့သူ့ငါတခုခုတော့လောက်ပေးရမယ်တဲ့အဲလိရှာကသူ့ရဲ့နော်တပည့်ဂေဟာစီကိုပြောတယ်ဂေဟာစီကပြန်ပြောတယ်ဟုတ်လားဂေဟာစီကပါပြန်ပြောလိုက်ဆိုတော့သူ့မှာကလေးမရှိဘူးတဲ့ကျွန်တော်အရင်ပြည့်စုံတယ်တဲ့ဒါဆိုရင်အဲလိရှာပရိုဖက်ပြုဝေးတယ်နင်းနောက်နေ့ကျရင်ဒီချိန်မှာကလေးရမယ်ကလေးချီခွင့်ရမယ်လို့ပြောတယ်အဲ့ကမှာရှူရီအမျိုးသမီးက तू လဲစုမတောင်းဘာမှလည်းမပြောတော့ဒါပေမဲ့ तू အဲ့ဒီကလေးကိုမချီရအောင်လားချီခွင့်ရခဲ့တယ်ဘာကြောင့်လဲဆိုတော့ဒီအမျိုးသမီးကဒီနေ့ဖျားလူကိုဘာဖြစ်လဲဂျေစုပြုတယ်ဘာလို့လဲဆိုဂျေစုပြုတယ်ဒီနေ့နေရာပေးတယ်ဒီနေ့သူ့ရဲ့အကောင်းဆုံးအရာကို तू လှုပ်ပေးတဲ့အခါမှာဒီနေ့ဖျားတခင်ကဒီနေ့သူ့ကိုကောင်းချီးပေးတာဖြစ်တယ်ဟာလေလုယာဒါကြောင့်မိတ်ဆွေတင့်ဘဝမှာဂျေစုပြုခဲ့တဲ့လူကိုဂျေစုပြုဖို့မမေ့ပါနဲ့ဆုံးဖြတ်ချက်ချပါတချို့ရန်ကစီနေတယ်ကစီမနေနဲ့အာမဲကစီနေတဲ့ဝိညာဉ်ဒီနေရာမှာမရှိဘူးဟာလေလုယာကစီနေတဲ့နေရာမှာတရှင်တော်ဝိညာဉ်တော်လည်းမပြောဘူးအာမဲဂျေစုပြုဖို့ရန်တဲ့ဖရားလိုရှိတယ်တင့်ကိုဂျေစုပြုခဲ့တဲ့လူတင့်ကိုတင်ပေးခဲ့တဲ့လူတင့်ကိုမဆပေးခဲ့လူတင့်ကိုယနေ့ဖေးမပေးခဲ့လူတင့်ကိုဦးဆောင်ခဲ့လူဂျေစုပြုရမယ်တချို့လိုပြောဟာဆီယမနော်သူကတော့နော်အဲ့လိုမျိုးပြောတယ်မိတ်ဆွေအားပေးချင်တယ်မိတ်ဆွေဖရားလူတွေကိုလေယနေ့တင်မပေးလဲဖရားသူတို့ကောင်းချီးပေးပြီးသားပဲရှန်တော်ရှန်နေတာဟုတ်လားရှန်တော်ရှန်နေတာဒါပေမဲ့အားပေးချင်တယ်ကိုကောင်းချီးရဖို့ရန်အတွက်ဖရားတခင်မြင်တဲ့အရာမှာနော်ဖရားတခင်ကဂျေစုပြုတဲ့တည်းဆိုယနေ့ကျမတို့ကအဲ့ဒီလူကိုဖရားကြည့်နေတာဖြစ်တယ်ဂျေစုပြုပါအာမင်ကျမ်းစာပြောထားတယ်ဖယားလူတွေဂျေစုပြုတယ်ဖယားလူတွေရေတခွတ်တောင်းမတော့အကျိုးမနေစေရဘူးတယ်အဲကြောင့်မဖယားလူပဲဂျေစုပြုဖို့မဟုတ်တင့်ကိုစာတင်ပေးခဲ့လို့ကျောင်းကဆရာဆရာမတွေဖြစ်နိုင်တယ်အာတင့်ကိုထိန်းပေးခဲ့တဲ့ငငယ်တော့ကတင့်ကိုထိန်းပေးခဲ့တဲ့လူလည်းဖြစ်နိုင်တယ်ဟာလာတင့်ကိုငငယ်တော့ကချီပေးခဲ့လို့ဖြစ်နိုင်တယ်ဥမာတင့်အဖေမေလည်းဖြစ်နိုင်တယ်မိတ်ဆွေမိဘတွေကိုယိုတေးပါမိဘတွေကိုကောင်းချီပေးပါမိဘတွေကိုယနေ့အားပေးစကားပြောပါထောက်ပံ့ပါအဲ့ဒီလူတွေဖခင်အမြင်နဲ့ကောင်းချီးပေးတာဖြစ်တယ်။အာမင်။ဂျေစုပြုတ်တဲ့လူတွေကိုဖခင်တခင်ကအမြဲတမ်းပဋိညင်ပြုတယ်။မိတ်ဆွေကျမတို့ရဲ့တတတာထဲမှာလည်းအဲ့လိုလူဖြစ်ဖို့ဖခင်လိုရှိတာဖြစ်တယ်။ဒီနေ့ကျမတို့ဂျေစုမကမ်းပါနဲ့။ဂျေစုကမ်းရင်လေဖခင်တခင်လုံးဝမကြိုက်ဘူး။မိတ်ဆွေသင်ရောကြိုက်လား?ဂျေစုကမ်းရင်။ကြိုက်လား?မကြိုက်ဘူး။ဟုတ်တယ်မလား?အဲ့ဂျေစုမကမ်းနဲ့ဂျေစုပြုတ်ပါ။ဖခင်ပြောတယ်အဲ့ဒါငါအရန်ကြိုက်တဲ့ရာဖြစ်တယ်တဲ့။ငါအရန်ကြိုက်တဲ့ရာချမ်းသာမှာရေးထားတယ်လေငါနှစ်သက်တဲ့အရာဖြစ်တယ်တဲ့ဖះကြိုက်တဲ့အရာကိုကျွန်မဒီမှာပြောနေရတော့လွတ်ဝက်ချက်တယ်အနှစ်တွေပြောနေတာအာမင်ဖះကြိုက်တာလို့လိုက်တင့်ကောင်းကြီးလုံးဝပြောင်းသွားစေရမယ်ဟာလေလုယာအာမင်ဒီနေရာမှာဖះခင်ကဘာပြောလဲဆိုတော့ဒီနေရာမှာရေးထားတယ်ချမ်းသာမှာကျွန်မရန်ကြိုက်တယ်သူဘာပြောဆိုတော့ချမ်းသာမှာဖះခင် तू ကြိုက်တဲ့အရာကို तू ပြောပြထားတယ်ဂျေစုပြုတ်ခြင်းနဲ့အောက်စာဝင်ငါချင်းအမှုတော်ကိုမမေ့လျော့ကြနေတဲ့ထို့တို့ရစ်ကိုတဲ့ဖះခင်အာရနဲ့တက်တယ်တဲ့ငါအရန်ကြိုက်တဲ့အရာအားရတယ်ဆိုတော့ဘာလဲဖះအရန်ကြိုက်တဲ့အရာဖြစ်တယ်မိတ်ဆွေဂျေစုပြုပါအောက်စာဝင်ငါပါအဲ့ဒီအရာကဖះကြိုက်တဲ့အရာဖြစ်တယ်ကျွန်မတက်တာအဲမှာယနေ့2020မှာပြည်ညင်ပြုတ်ရအောင်ဖះခင်ငါပေါ်မှာဘသူဂျေစုပြုတ်ခဲ့လဲငါပေါ်မှာဖះခင်ကဘသူတွေထားခဲ့လဲယနေ့ဘသူငါ့ကိုဖះခင်ပေးထားတယ်အဲ့လူတွေကိုဂျေစုပြုတ်ရအောင်Hallelujah. Amen. တို့ကျမလည်းဆုံးဖြတ်ချက်ချတယ်။ဒီတိနေ့မှာကျမဂျေစုပြုမယ်။ Hallelujah. Amen. မိတ်ဆွေတင့်ကိုဂျေစုပြုခဲ့လို့စပြီးဂျေစုပြုကြည့်ပါ။ကောင်းကြီးတွေပြောင်းလာလိမ့်မယ်။ကျမဆုံးဖြတ်တယ်။ဒီကာလမှာကျမကဆုံးဖြတ်တယ်။ကျမစီမှာဖခင်ခင်ကပြောတဲ့စကားရှိရင်ကျမပို့ပေးမယ်လို့ကျမဆုံးဖြတ်ချက်ချထားတယ်။ဥမာလူတယောက်ကနော်တထောင်လို့ရဲဆိုကျမ1000ပေးမယ်။ကျမဆုံးဖြတ်ချက်ချထားတယ်။ဥမာလူတယောက် 5000 လို့ရင်ကျမတသိမ်းပေးမယ်ကျမဆုံးဖြတ်ချက်ချထားရဖြစ်တယ်မိတ်ဆွေဂျေစုပြုတဲ့အရာတွေယနေ့ကဖခင်အားရတယ်လို့ပြောတဲ့အခါမှာကျမတို့လက်တွေ့လိုက်လို့ဖို့လိုအပ်တာဖြစ်တယ်မိတ်ဆွေတင့်ဘွားအကောင်းကြီးပြောင်းလဲခြင်းတယ်ယနေ့ဖခင်ရဲ့ဗတိညင်ပြုပါယနေ့စံစာထဲမှာလေဘသူကအဲ့လိုလုပ်လဲတိလားရှောလုံးမင်းရှောလုံးကလေဖခင်မတောင်းဘူးနော်ဖခင်ဘာမှမပြောရစ်ပူစောတာကျန်တဲ့ရှင်ဘရင်တွေပူစောတာကနည်းနည်းလေးပဲဒါမဲ့ရှောလုံးကပူစောတာသူဘာဘလို့ပူစောလဲတိုးတွေစိတ်တွေနော်အကောင်းဆုံးတထောင်ရစ်ပူစောတယ်ဖယားရခင်ကဗြိညင်ပြုတ်တယ်ရှင်ဘရင်ဖြစ်လာမဲ့သူဖယားရခင်ကငါ့အဖေကိုရှင်ငါ့အဖေမှာတားတယ်အများရှိတယ်အဲ့ဒီထဲမှာဖယားငါ့ကိုရွေးတာပြတော့ငါဖယားကိုဂျေစုတင်တယ်ငါ့ကိုဂျေစုပြုတ်တယ်ငါ့ကိုကောင်းချီးပေးဗျာဒါကြောင့်ငါရစ်ပူစောမယ်ဗြိညင်ပြုတ်တာတိုးတထောင်ပူစောတယ်အဲ့ခါမှာဖယားရခင်မျက်နာကျခြင်းကအဲ့ညပဲဖယားခင်ပြောမင်းပါလို့ခြင်းလဲငါနေ့ကိုပေးမယ်
အဲ့ဒီမှာရှောလမောကတောင်းတယ်ဉာဏ်ပညာလိုချင်တယ်တဲ့ဖခင်ဉာဏ်ပညာတောင်းတဲ့အခါဥစ္စာပါပေးတယ်မကဘူးတိုင်းပြည်မှာငြိမ်းချမ်းခြင်းကိုပေးတာဖြစ်တယ်စေလောက်လိုက်တယ်တစိုက်ခတ်လိုက်တယ်ရှောလမောနဲ့စေလောက်တဲ့အခါမှာရှောလမောခစ်ကာလာမှာတစ်ခါအောင်မှစစ်ဖြစ်တယ်ဆိုတာမရှိဘူးဖြစ်တယ်ကြည့်ဘာလဲသူ့အသက်တာမှာဖခင်နဲ့ပတ်သက်ပြီးကြီးစုပြုတဲ့အရာဖြစ်တယ်ဖခင်ကိုသူလှုပ်ပေးတဲ့အရာဖြစ်ပါတယ်ဒီချမ်းစာထဲမှာလည်းလေစေလောက်တဲ့လူတွေရှိတယ်ခဏကျွန်မပြောရပေါ့နော်အေး oh sorry other noe no da ပြီးရင်ကျမတို့အာဗြဟံအိဇက်ယာကုပ်ရှိတယ်ပြီးရင်ကျမတို့ဒါဝိဒ်ရှိတယ်เนาะကျမတို့အမှယနေ့မောရှေရှိတယ်ယနေ့ကျမတို့ကျမ်းစာထဲမှာအများကြီးရှိတယ်အမှဒါဝိဒ်လည်းကြည့်ဒါဝိဒ်ကတော့ဖျားခင်ဘယ်လိုမျိုးသူနဲ့စိုးတစိုက်ခတ်နေဆိုဖျားခင်ကဒါဝိဒ်ကိုရှင်ပီအနေနဲ့ဖျားပိတ်တိတ်တယ်အစ်ထရလူမျိုးရဲ့ဒုတိယခင်းအနေနဲ့ဖျားခင်ကရှင်ပီနဲ့ပိတ်တိတ်တယ်ပိတ်တိတ်တဲ့အခါမှာ तू ကဘာလုပ်လဲဖျားခင်တအားချစ်တာသူရဲ့အတ္တမှာ तू ကဖျားခင်နဲ့ဗြိညင်ပြုတ်တဲ့အရာကပါလေဆို तू ချီးမွမ်းခြင်းဖြစ်တယ်အမြဲတမ်း तू ကြည့်ရတဲ့ချင်းဆုံနေတာဖျားအမြဲတမ်း तू ချီးမွမ်းကိုကွယ်ဒါကြောင့်မို့ဖျားခင်ကယနေ့ဒါဝိဒ်မျိုးဆက်ကနေဖျားခင်ကပေါ်ထွက်လာတာဟာလေလုယာအာမင်ဖျားနဲ့ तू နဲ့စီးဝလုပ်တယ်ပြောမစဖျား तू တစိုက်ခတ်နေတဲ့အရာကချီးမွမ်းခြင်းဖြစ်တယ်ဒါကြောင့်မို့ဗြိဒီနော်ဗိမ္မာန်တော်နော်ဖျားခင်ကဒါဝိဒ်ကိုယူပိုင်အောင်ပေးတယ်ရှလမုန်ကဗိမ္မာန်တော်ဆောက်တယ်အဲ့ခါမှာယင်းနေအဲ့ဒီမှာချီးမွမ်းကိုးကွယ်တဲ့အဖွဲ့တွေဆိုရင်အချိန်တိုင်းမှာချီးမွမ်းကိုးကွယ်တာဖခင်ကချီးမွမ်းကိုးကွယ်တာကိုနှစ်သက်တယ်ဆိုတာသိတယ်တဲ့ကြောင့်မလို့လဲယင်းနေဒါဝိဒ်ကအဲ့လိုမျိုးစီစဉ်တာဖြစ်တယ်ဒီကနေ့ကျမတို့အသက်တာထဲမှာလဲကျမတို့ဖခင်နဲ့ဘာပဋိညင်ဖွဲ့ထားလဲတချို့ကဖခင်ကြောင့်လာထိုင်ထပဲဘာမှဖခင်နဲ့ပဋိညင်မရှိဘူးဒါကြောင့်ကောင်းကြီးနေတာဘာမှမဆန်းမိတ်ဆွေကျမတို့ထိုးပေါက်ဖို့လိုအပ်တယ်ဖယားခင်နဲ့ကျမတို့ဗတိညင်ပြုတ်ရယ်ဆိုရင်တက်တရမှာထူးခြားလာလိမ့်မယ်။ကောင်းကြီးတွေပြောင်းလာလိမ့်မယ်။မျက်နှာတာတွေကွာလာလိမ့်မယ်။ကျမတို့စိုးလို့ရအောင်ဖယားခင်နဲ့ကျမတို့ဗတိညင်ပြုတ်ရအောင်။ဟာလေလုယာ။အာမင်။ကျမ်းစာထဲမှာဖယားခင်ကနောအေး။နောအေးကယစ်ပူဆိုတာကိုဖယားခင်အရန်ကြိုက်တယ်။သူ့ရဲ့ယစ်ပူဆိုတဲ့အရာကအဖိုးခပါတယ်နှလုံးသားပါတယ်။ဒီကနေ့ကျမတို့လည်းဖယားခင်နဲ့ယစ်ပူဆိုတဲ့အခါမှာဗတိညင်ပြုတ်တဲ့အခါမှာအင်းနဲ့အဖိုးခပါဖို့လိုတယ်နှလုံးသားပါဖို့လိုတယ်။အဲ့ဒါကဖယားရှိမှမွေးကြိုင်တဲ့အရာဖြစ်လာတယ်။မွေးကြိုင်တဲ့အရာကဖယားခင်ကတိပြန်ပေးတယ်။နော်အေးနောက်မျိုးဆက်တွေကိုငါမတတ်တော့ဘူး။ဒါကြောင့်မလုပ်နဲ့။ငါနှစ်ကိုစိုးတစိုက်ခတ်နေတယ်။တက်တဲ့အနေနဲ့တတ်တန့်ကိုဖန်ဆင်းလိုက်တာဖြစ်တယ်။မိတ်ဆွေအခုတင်မြင်ရတဲ့တတ်တန့်ဟာနော်အေးကိုဖယားခင်ကတိ promise ပေးလိုက်တဲ့အရာဖြစ်ပါတယ်။မိတ်ဆွေဒီကနေ့တင်တဲ့ကျမတို့ရဲ့တတ်တာထဲမှာဘယ်အရာကကျမတို့ရဲ့စိုးဖြစ်မလဲ။စိုးဆိုတစိုက်ခတ်နိုင်မလဲ။မိတ်ဆွေတင့်ရဲ့အတ္တအားဖြင့်တင့်ရဲ့ဖခင်ခင်နဲ့ဗြိညင်လုံးပါလား။ဒီနေ့တင့်ရဲ့ငွေရေးခြင်းနဲ့ဖခင်ခင်ဗြိညင်လုံးပါလား။ဒီနေ့ချီးမွမ်းခြင်းနဲ့ဖခင်ခင်ဗြိညင်ပြုပါလား။ဒီရတင်ရွေးချယ်လို့ရတာဖြစ်တယ်။မိတ်ဆွေအားပေးခြင်းနဲ့တစ်ခုတည်းတော့မလုပ်ပါနဲ့။အကုန်လုပ်ပါ။ဟာလေလုယာအာမင်။ဒီနေ့ပြည့်စုံတဲ့အရာကိုတင်ခံစားခြင်းနဲ့ဆိုဖခင်ခင်နဲ့ဗြိညင်ပြုပါ။ဒါဆိုရင်2020မှာဒီနေ့တင်ဟာတာမန်ကောင်းကြီးမဟုတ်တော့ဟာလေလုယာ။ရှန်ထွက်တဲ့ကောင်းကြီးတင်ခံစားမှာဖြစ်ပါတယ်။အာမင်အားလုံးကရတော့ကျွန်တော်တို့မတည့်ရရအောင်ကျွန်တော်တို့ဆက်ကတ်ဆူတောင်းရအောင်ဖခင်ယနေ့ဒီနေ့ရဲ့တရားဟောချက်ကတော့မိတ်ဆွေတင့်အတွက်အဖို့ခါရှိတာဖြစ်တယ်ယနေ့ဒီနေ့ရဲ့နှုတ်ကပတ်တော်ကယနေ့တင့်အတွက်တောင်းဆိုမှုတွေရှိတာဖြစ်ပါတယ်ယနေ့ဒီကနေ့တင့်ဒီနေ့ကျွန်မပြောတဲ့နှုတ်ကပတ်တော်ကယနေ့ကြာနာထောင်ယုံကောင်းတဲ့တရားဟောချက်မဟုတ်ဖြစ်တယ်ဒီနေ့နှုတ်ကပတ်တော်ကလုံရမယ့်အရာဖြစ်ပါတယ်ဒီနေ့ကျမတို့တရားထဲမှာဖယားခင်နဲ့ဗတိညင်ပြုတ်မယ်ဆိုရင်ဒီနေ့ကျမတို့တရားထဲမှာကောင်းကြီးခံစားမှာဖြစ်တယ်ခန္ဓာတော့ကျမပြောတဲ့လိုမျိုးပဲမိတ်ဆွေထူးအားကိုတိဖို့လိုအပ်တယ်တင်ဘသူနဲ့ relationship လုပ်ထားတယ်အဲ့ဒီ relationship ကဒီနေ့တင့်တရားထဲမှာ responsibility တာဝန်ယူပေးတာဖြစ်ပါတယ်ခန္ဓာတော့ကျမကျမ်းစာပြောတယ်ရှုနေမျိုးတမီးကသူ့ကလေးဖယားပေးတဲ့ကလေးသေသွားတယ်ဒါအားလုံးသိရနော်အဲ့ကလေးသေသွားတယ်အဲ့ကလေးသေသွားတဲ့ခါမှာဒီမျိုးသမီးကဖျားလူခေါ်တယ်ဖျားလူเนาะကျမကလေးတည်တော်ပြီဒီကလေးကိုဖျားခင်မဲ့ပေးတာကျမလည်းမတောင်းမနဲ့ပေးတာတည်တော်ပြီလောက်ပါအောင်လို့ပြောတဲ့ခါမှာအေးဒီရှင်လာဆူတောင်းပေးတဲ့ခါမှာဒီကလေးပြန်ရှင်လာတယ်အဲ့ဒီရှုနေမျိုးသမီးကဖျားလူနဲ့เนาะပြောမယ်ဆိုရင်ယနေ့ဗြိညင်ဖွဲ့ထားတယ်မိတ်ဆွေဖွဲ့ထားတယ်အဲ့လိုမျိုးလုပ်တဲ့ခါမှာဖျားလူကကြားတယ်အဲ့ဒီတိုင်းပြီမှာအစာခေါင်းမချင်းဖြစ်တော့မင်းအဲ့ခါမှာဖះလူကလေကျန်တဲ့လူတွေကိုဘယ်သူမှအဲ့တည်းမပေးဘူးရှုနေမျိုးသမီးပဲပေးတယ်ရှုနေမျိုးသမီးနင်တို့နေတဲ့တိုင်းပြည်မှာအခု9နှစ်စာခေါင်းပါချင်းဖြစ်တော့မယ်ပြီးအခြားနေရာပြောင်းလို့ပြောတယ်ဘာဖြစ်လို့အဲ့ဒီမြို့မှာနေနေတာလူတွေအများကြီးဘာဖြစ်လို့အဲ့ဒီလူပဲခွင့်ရရတာလဲဖះတကင်းနဲ့ဗတိညင်ပြုထားလို့ဖះလူတွေနဲ့ဗတိညင်ပြုထားလို့အသင်းတော်နဲ့ဗတိညင်ပြုထားလို့ဖြစ်တယ်မိတ်ဆွေတင်တဲ့ဖះတကင်းရဲ့အသင်းတော်နဲ့တင်ဗတိညင်ပြုထားတယ်
ယနေ့ယနေ့ဒီဒီ UMC မှာတင်ပရိညင်ပြုထားဒီ UMC မှာတင်ပရိညင်ပြုထားရဲဆိုဒီ UMC မှာကြားတဲ့နှုတ်ကပတ်တော်တင့်တော်ဖြစ်တယ်အာမင်တင်ကောင်းချီးရမှာဖြစ်တယ်ဒီမျိုးသမီးကဘာနဲ့တူလဲအသင်းတော်နဲ့တူတာဖြစ်တယ်ယနေ့အဲလိရှာဘလူနဲ့တူတယ်ဖခင်နဲ့တူတာဖြစ်တယ်ပုံဆောင်ချက်ဖြစ်တယ်ဖခင်တစ်ခင်လူနဲ့ဖခင်နဲ့တူဘာဖြစ်လဲ relationship လောက်ထားတဲ့အတွက်ကြောင့်မလို့ပြဿနာကြုံတဲ့အခါမှာ तू အဲ့ဒီ message ကိုရခဲ့မှာ तू ချားမြို့ပြောင်းသွားတယ်အချားမြို့ပြောင်းသွားတဲ့အခါမှာခုနှစ်ပြီးတော့ तू ပြန်လာတဲ့အခါမှာ तू မြို့ तू ပိုင်ဆိုင်တဲ့အောင်ပြန်လာယူဖို့ရှင်ဘရင်နဲ့တွေ့တဲ့အခါမှာရှင်ဘရင်ရှေ့မှာဘသူကရောက်နေလဲသိလားခေဟာစီကရောက်နေတာခေဟာစီကအဲ့လိရှာနမိတ်လက်ခံလို့တဲ့ရောက်ကိုရှင်ဘရင်ပြောပြနေတော့ကွတ်တီရောက်လာတယ်အဲ့ကမှာရှုနေပြောငါရဲ့ချံငါရဲ့မြေတွေပြန်လို့ချင်တယ်အဲ့ချိန်မှာကေဟာစီကလည်းပြော तू ပဲ तू ပဲ तू तू မှာကလေးမရှိဘူးအဲ့လိရှေးဆူတောင်းမေးလို့ကလေးရတာအဲ့ဒီကလေးကသေသွားတယ်ပြီးတော့ပြန်ရှင်လာတယ်အခုကျအသက်ရှင်လျက်ရှိနေတယ်အဲ့ချိန်မှာရှင်ဘုရားအံ့ဩတယ်ဝေါဖယားကင်တော်ထိတတ်နိုင်တာ तू ပိုင်ဆိုင်တဲ့ရာအလုံးသူ့ကိုပြန်ပေးပါတယ်လွန်ခဲ့တဲ့ခုနှစ်နှစ်ကဆုံးရှုံးနေရတယ်လွန်ခဲ့တဲ့ခုနှစ်နှစ်က तू ရမယ့်အခါတယ်လွန်ခဲ့တဲ့ခုနှစ်နှစ်ကပိုင်ဆိုင်ရမယ့်အားလုံးတို့ပြန်ပေးပါတယ်။အဲ့ဒီချိန်မှာအဲ့ဒီမျိုးတမီးကပြန်ရတာဖြစ်တယ်။ဒီနေ့မိတ်ဆွေတင်နေတင်တဲ့ကျမတို့တရားထဲမှာလည်းအခုအချိန်မှာဖယားရခင်နဲ့တင်ပရိညင်ပြုတယ်။2020မှာဖယားနဲ့ပရိညင်နဲ့တွားပါ။ contract နဲ့တွားမှာတွားပါနဲ့။မိတ်ဆွေဖယားနဲ့တင်တွားတယ်ဆိုရင်တင်တဲ့တရားထဲမှာဖယားတာဝန်ယူပေးမယ်။ရှုနေမျိုးတမီးကသူ့ရဲ့ဘဝမှာဆုံးရှုံးတဲ့ရာအလုံးပြန်ရတာဘာကြောင့်လဲ။ပရိညင်ပြုထားတော့ဖြစ်တယ်။တင်ပွားမှာဆုံးရှုံးနေရတယ်ရှိနိုင်တယ်အခွင့်အရေးတွေဆုံးရှုံးနေတယ်အသေးကွဲလူတွေရှိနိုင်တယ်ဒီထဲမှာဘလူလဲတော့ကျွန်မမသိဘူးเนาะတချို့တွေငွေရေးကြီးတွေအစင်မပြေတဲ့လူတွေရှိနိုင်တယ်အချို့တွေကနာကျင်တဲ့ယာတွေရှိနိုင်တယ်အချို့လူတွေကခုကာလမှာမိသားစုထဲမှာအစင်မပြေဘူး relationship ထဲမှာအစင်မပြေတဲ့ယာတွေရှိတယ်ဖယားတစ်ခင်နဲ့တင်ပရိညင်ပြုတ်လိုက်ပါတင်ပါဖြစ်လာမလဲသိလားဖယားခင်က responsibility ယူတဲ့ဖယားတစ်ခင်ဖြစ်ပါတယ်ဒီဆုံးရှုံးတဲ့ရာအလုံးပြန်ပေးမှာဖြစ်တယ်။တင်မရခဲ့တဲ့ခွင့်ရတွေပြန်ရမယ်။တင်နေရာပြောက်သွားရင်တင်နေရာပြန်ရလာမယ်။တင်ကောင်းချီးတွေမဆုံးရှုံးပြန်ရမယ်။ဉာဏ်ပညာဆုံးရှုံးရင်ဉာဏ်ပညာပြန်ရမယ်။အခွင့်ရတွေမရတာလည်းခွင့်ရပြန်ရမယ်။ဘာကြောင့်လဲဆိုတင်ပရိညင်ပြုထားလို့ဖြစ်တယ်။တင်ဘသူနဲ့ covenant ပြုထားလဲ။အဲ့ဒီ covenant ကိုဖယားတကယ်တင်ကိုပြန်လဲပြီးမှဖြည့်ပေးမယ်ဖယားတကယ်ဖြစ်တယ်။မိတ်ဆွေ2020မှာကျွန်တော်ဆုံးဖြတ်ချက်ချရအောင်။ဒီနေ့ကျမတို့က contract နဲ့တက်ရှင်တာမဟုတ်ဒီနေ့ကျမတို့ covenant နဲ့တွားရအောင် covenant နဲ့တွားရင်တင်ပေါ်မှာကောင်းချီးခံစားရမှာဖြစ်တယ် hallelujah amen ဒါကျမတို့သူကဆက်ကပ်ရအောင်ဆုတောင်းရဖျားခင်ဆုံးဖြတ်ချက်ချရအောင်ဒီနေ့ကျမနှုတ်ခွတ်တော့ပြောတဲ့အရာကကြားနာရုံကောင်းတာပဲမဟုတ်ဖြစ်တယ်မိတ်ဆွေတင်ကိုယ်တိုင်လက်တွေ့လိုက်လို့ဒီနေ့တင်ကောင်းချီးရမှာဖြစ်တယ်အဲတော့ကျမတို့သူကခဏလောက်ဆုတောင်းရအောင်အခြားပါစားခဏလောက်ကျမတို့ဆုတောင်းရအောင် hallelujah